ရနာတရားယရနာသံဃာယရနာယရနာတော်မြတ်သုံးပါးတို့နဲ့တကားဝဆေယသခင်ကျေးဇူးရှင်ဖြစ်တော်မူသောဧကမဟာပန္နိတမောဂုဆရာတော်ဘုရားကြီးဉာဏ်တော်အာကြီးမှန်၍ရာယောကျိုးလက်ဆုံးမှု၍ရှိခိုးပူသောဘုညမလည်းရော ရောကြရရနတ္တယပနာမကာရဝတ္တကိစ္စကောင်းမှုကုသကံစေတနာတ္တဓာပညာဝိရိယတို့ကြောင့်မိမိတို့လိုရှေးအမြင်တို့ရတောက်တရာပြသောနိဗ္ဗာန်တို့၎င်းဒုက္ခကံသိဉ္ချုပ်ပြဉ္ဉာပြသောနိဗ္ဗာန်တို့၎င်းတထောင်ကာယကိလေသာကုဒ္ဒအလောင်းဓာတ်တို့ကိဟ၊ကုံရ၊ချောရ၊ငြိယ၊သိဉ္ဉာပြသောနိဗ္ဗာန်တို့ ယနေ့ယခုမိမိတို့ပြုလုပ်အားထုတ်ဆက်ဖြစ်သောဌာနတိလဇေရနာကံနှင့်တူပါဝိပဿနာဉာဏ်သည်လင်းမြန်စွာမိဉာဏ်တို့ကျေးဇူးပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်ကြရကိုဖြစ်ကြပါစေ။သုခံပန္တိ။အာမေန်။ဒီလေနာသာ။ဒီသာသမဏေကံ။ ဝေါတာတိယံယမနာသာမိလောကံတတဝါတိယံဒေတာတိယံဒေယူရိယာမိအန္တံဒေတိယတိနာသာအချင်းသာသမဏေကံဝေါတာတိယံယမနာသာမိလောကံတတဝါတိယံဒေတာတိယံဒေယံဒေတိယံဒေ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 ယ
안녕하사오니 로간다도와 유난이다 미난이 염하우담니 당월이타 Namo Tathā Bhagavato Arahato Sammā Sambuddhassa. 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 Buddhaṃ saraṇaṃ gacchāmi, dhammaṃ saraṇaṃ gacchāmi, saṅghaṃ saraṇaṃ gacchāmi. Buddhaṃ saraṇaṃ gacchāmi, dhammaṃ saraṇaṃ gacchāmi, saṅghaṃ saraṇaṃ gacchāmi. Duriyāmi buddhaṃ saraṇaṃ gacchāmi, duriyāmi dhammaṃ saraṇaṃ gacchāmi, duriyāmi saṅghaṃ saraṇaṃ gacchāmi. Duriyāmi buddhaṃ saraṇaṃ gacchāmi, duriyāmi dhammaṃ saraṇaṃ gacchāmi. Tadyami Buddham Saraṇaṃ Gacchāmi, Tadyami Dhammam Saraṇaṃ Gacchāmi, Tadyami Saṅghaṃ Saraṇaṃ Gacchāmi. Tadyami Buddham Saraṇaṃ Gacchāmi, Tadyami Dhammam Saraṇaṃ Gacchāmi, Tadyami Saṅghaṃ Saraṇaṃ Gacchāmi. Sitaraṇa Gamana Paribhūna. Panari Bada Urami de Kavranda Mariami. Panari Bada Urami de Kavranda Mariami. Adena Dana Urami de Kavranda Mariami. Adena Dana Urami de Kavranda Mariami. Adhyama Sriya Urami de Kavranda Mariami. Adhyama Sriya Urami de Kavranda Mariami. Mudawada Urami de Kavranda Mariami. Duramireya Misa Pamara Thana Urami de Kavranda Mariami. Duramireya Misa Pamara Thana Urami de Kavranda Mariami. Vikala Bhojana Urami de Kavranda Mariami. Vikala Bhojana Urami de Kavranda Mariami. Nisa Dita Vadita Vituka Gatana Malaganda Vilepana Dharana Mandana Vibhutana Thana Urami de Kavranda Mariami. Vibhutana Thana Urami de Kavranda Mariami. Mausadena Mahadena Urami de Kavranda Mariami. Mausadena Mahadena Urami de Kavranda Mariami.
Mariyami. Siwidam. Siwidam. Saza Manopi. Saza Manopi. Meghavraham. Meghavraham. Nasa Zami. Nasa Zami. Didambe Bonyam. Didambe Bonyam. Atawekhyam. Atawekhyam. Awahodu. Awahodu. Didambe Tilam. Didambe Tilam. Meghavla Nyanata. Meghavla Nyanata. Pisiohodu. Pisiohodu. Didam Bonya Bagam. Didam Bonya Bagam. Taba Tadana. Taba Tadana. Dema. Dema. Siwidam. Siwidam. Mimi Adeko. Mimi Adeko. Sasa Manobi. Sasa Manobi. Soloyan Yadole. Soloyan Yadole. Ekamraham. Ekamraham. Didoro, Sang Kendado, Ekabo Dom Yago, Nasa Zami, Masolo Bapaya, Kitrene, Napia, Tangayana, Abuya, Semadumani, Adurekawa, Atinga, Tamana, Gata, Ingashi, Bani, Bidon, Mudo, Bilarum Yago, Tarukan, Kongwa, Sobi, Gabi. เดียวเวสัจจะมาเดียวเวสัจจะมีเดียวไปเช่นพิจารณาตั้งยมยาสวามีอากุลมีดีปรังสามวาสงกุบาโตโหนุอายุยอาลุเมเลอุชิโมบินโมจัตตาตุงยิสุขยาสุขุโรยเดียวเวสัจจะมาโตนะโมตัสสะพุทโธอะระหะโต ธรรมะตะมุตตะตะติสสาลิเจตมะเสโกเลเมกะยิยกตุงปิมะเนียงานะมะจ้วยเจ็มเมมะมิมิโกโรไรโทเรติโรมุตตะตะโตตันตะภะคะวะอะตะมงโนชอกสุอ้องลันตุยญายตุมะสิเอตริยะธรรมะสะติเอเปีย ကုန်ကောမဏိပြေသောလောမူသောသူမြတ်စွာဘုရားကုရုဏာကြီးအာအဟံသစ္စာလေးရန်သေရန်ကြွဟေတိယအာထုအကျွန်ုပ်သည်နမောဒုက္ခသစ္စာဧကန္တဤနောလာဇာတိဖြင့်ရှိရနေဘုရားတို့ဉာဏ်စွာရောက်မှုအယုပြေဂရုဂရဝပဏမဖြင့် ဥကြဝန္ဒနာရှိခောပါယျဉျက်စွာဘုရားသမေသာမေရဏဘုရေဓာနိဗ္ဗံပရိယဟုဆိုအပ်ကုန်သောသေဘသောတရားတော်မြတ်ကိုလကောင်းတိုင်းငယ်သာမကတံဝေရောက်ပရတံဝေရောက်ရှိတော်ရိယတကတော်ရှင်သူမြတ်တော်နဲ့တကဝဟ သူနာတုံမေပန်းတိတန်ခေါ်ရည်နှင့်ညနေသမုဒ္ဒေသမုဒ္ဒေတန်ဃာတော်သုတန်ဃာတော်တိရှင်မြတ်ပေါင်းတို့ကိုလကောင်းအာသရေသံငယ်စဉ်တောင်ကြီးခလေးဘွားခါရည်နှင့်ကြောင်းသုမသွန်နေပြည့်ပြည့်သောမူကြကုန်သောဆရာခင်ကျေးဇူးရှင်တို့ကိုလကောင်းအာသရေသကဏပြိဿသမုပ္ပန်ဆက်ရက်ကိုဖြည့်ပြနိုင်ရာတစ္စာလေးတန်ဓမ္မမှာလို့ဖြင့် ဝိဘံသောမြတ်တရားမူတော်ကြီးကိုဟောပေါ်ညွှန်ကြားရေးသာရမုခေသော
เจตุโดยศีกัมมปณิฏฐังมุขุเสียรุพระญาติโกละกาวาอาสรินธรรมมุขุเสียรุพระญาติอุปัฏฐิโรเตสิณกัมมตะภิโรเอสิญญุเนอองสัญญุมุขุอุปัตตนะธรรมยิตาวะกะภิสัมมุติงาจ้องละโยจ่วยอุลาจะเดตะภิไรกะไรกัมมปะหุตุระกะโลโกภิญเตยะยิเออเมยเสภิญตะจุยตวะระมุโด เจตุศีลบวชณตันเปลี่ยนลงมุโดตวยตะวุจังเสียรโหสิญญะกุลกังเสยกูสาเมตตาทาฤยเสยเปาะตะเมเสยหอตะเมเสยอนุโลภุจาอิญญะไอฐานะอิเตยวะเจตุปะไตสะตะมุปะติสะเจตนาโรเมกุหอมหญ่าญาญิเตวิโรติโหนามิโหเนโยจูมังโกจูกา ชิโกโรไลปาลีพะยาสาธุสาธุสาธุพะยาเมียนังกายะระนะเมตุมารุณีตะกวะยาตะเกณฑ์เจตุเนปองโลภงโลเจตุโรตะโกโรนานาโรโกภิโอเนโยจุมังโกโชยิชิโกปูโซผู้เมมาโลกะโรยะนิญญะอิเตยะเวขันนาจิสะเตพุ่นปิระนอมา ဒီတရားဝဲခန္ဓာကြီးဒုက္ခကဲ့သို့ဖြစ်မြောက်လာရခြင်းမှာလည်းပဲမြတ်စွာဘုရားတခင်ကိုယ်တော်မြတ်ကြီးပြိနိဗ္ဗာန်ဆံဝင်တော်မူပြီးတဲ့တော့မြတ်စွာဘုရားကိုယ်တော်မြတ်ကြီးဟောကြားတော်မူခဲ့တဲ့သဝိနိပိဓမ္မာဓမ္မခန္ဓာပေါင်း၈သောင်းကြီးတော်လုံးကိုဖြင့်ဘုရားမရှိပြီးတဲ့နောက်ဘုရားသာတော်တန်ခါတော်ရှိမြတ်လူကြီး၆ဂိမ်းတိုင်းနဲ့တန်ခါရင်သာဒီတိမြင်နေတယ်လို့သက်သောင်းရလာတော်မူခ
ပါဠိတော်တွေကိုလေ့လာပြီးတော့ပါဠိတော်တွေကိုညှိနှိုင်းပြီးမြန်မာနိုင်ငံရှိတဲ့အာလုံးတိုင်းသားညမလူနာလျာလျောင်းမြန်မာတန်ကြီးအမြေဟောကြားသွားတယ်ဘုရားဒီထိုကဲ့သို့ဟောကြားသွားတယ်ဘုရားဒီသနာဆင်များကိုနာဂမ္မသမိသမျာအပြင်ယနေ့ဣဒိယဝိဒီတွားရောက်ပြီးတော့တရားဝိဒီယတို့တရားနာကြတဲ့အာလုံးတော်ဒကာဓမ္မပေါင်းတို့ရောကောင်းတို့အား တဆင့်ပြန်လဲလို့ဟောဖို့ညွှန်ကြားရမှာဒီလိုသောကြောင့်ဆရာတော်ဘုရားကျအတန်တော်ဆရာတော်ဘုရားကျအညံတော်တို့ဒီဆရာတော်ဘုရားကိုစားဣဒိသလဆင်ကိုဟောကြားရပြီဖြစ်တဲ့ဘုရားတပည့်တော်ကိုခေါင်းထဲနဲ့ဤတော်မူပါဘုရားဘုရားတပည့်တော်ဤလက်ဝဲလဲရဘုံများနဲ့ဤတော်မူပါဘုရားဘုရားတပည့်တော်နယ်လို့နဲ့တော်တော်ကောင်းတို့ပြန်နေတော်တော်ကောင်းဒီဒီစကားလား မင်္ဂလာသောပရိသတ်သမုပ္ပသစ္စာဒေသနာဆင်များကိုဟောပေါ်ညွှန်ကြားနိုင်ပြီးတော့တရားနာကြရတာပြန်ပါပေါင်းတော်ကောင်းလို့မှာလည်းပဲခန္ဓာရှိမြတ်သိနေကြပြီဣတိယဝိရိမာပင်မဲ့တဲ့ဝိနည်းဘံကိုမြင်နိုင်ကြပါစေမိစ္ဆိုက်ဘုံဝင်နိဗ္ဗာန်ကိုမြင်နိုင်ကြပါစေသောမေတ္တာစေတနာခြေခံတာဟောကြားရမှာဒီလိုသောကြောင့်ဆရာတော်ဘုရားကြီးသီလကုန်တမာတိကုန်ပညာကုန် ပရိယဂုံပရိဝေဂုံပရိဝေရခုလုံးကိုဖြင့်ဉာဏ်ထာနာကတန်တာမှတ်စခြင်းရောတထဏီပြုကြပါဦးဆိုရဲ့ဣဂါကံမောတိမ္မစာရောအတိတ်တာစေတရာဝါစေကောခေရမရှင်ဘုဂဗ္ဗတုံမကုန်ဏိကာယမှာပဲကောဣဂါကံမောသီလတမာတိပညာသိက္ခာသုံးလို့ကြည်တော်မူကို ကလူဆိုင်ကြောင်းကြတောင်းတမြေလို့လာသည်ဖြစ်၏တိမ္မာစာရောကုနေတယ်မငဲ့ွယ်ပဲခြင်းမြင့်ပြင်းတဲ့ညာအတော်တော်မူပေထားသောအတိတ်သာစေတရာဝါစေကောကြာနာတသူရှင်နေလူတို့တဲဟုလိုက်လေခြင်းနေဆိုရောင်ရမနေမထနိုင်အောင်ဆွဲနိုင်တဲ့ကဆမ်းပြကြွယ်ဝတော်မူပေထားသောမုဂုံဏိကာယမှာပဲကောမုဂုံကိုင်းအပွဲစီကိုပွဲစီတည်ထောင်တော်မူပေသော ထေရဝိဂမပန္တိတာအနန္တဂိုင်းဝင်ကျေသူရှင်ဆရာတော်ရာကြည်သည်မရှင်မုဂုံဏိကတဆင့်ပြန်၍ဓမ္မဘောတော်အကျွန်တော်ဤမူကံတို့ကိုပါတော်မတိတ်မချွရအောင်ထေကောစာမတော်မူပါစေသတည်းပါဟာတို့မုဂုံဘောကံသဘောတကံမတိတ်မဆောင်ရအောင်ထိန်ကြောင့်ကိုကဲတော်မူလေဝါဟာ သူတို့ငါလူတကာချင်းမဆောင်နိုင်တဲ့ဒါပြည်လုံးကျေးဇူးရှင်
ตมัยเวเสียรอศีลตุญญะดีเวยาสาธุสาธุอานันตเตยานาจาริโยมีปองตระกองหนูนี่ตะกว่าเป็นมีเจตจ่อเลยก็มีเนี่ยไม่เนี่ยตมัยโยมเนี่ยมันก็หน้าปองหนูนี่ตะจาเปมานักอุตตะปองหนูก็มาอีมีนาชีรอบามีตมัยตาช่วยเต็นเนี่ยเดียวกระทรวงเนี่ยกูยุจาปี ဒါနာတော့နှစ်2560နှစ်လုံးနှစ်ဩဇာတိကတိ1380ရာ89နှစ်နေဦးလာပြီးတော့ယနေ့9ရက်ကဘာသုံးခရစ်နှစ်2019ခုနှစ်ဤနေ့ဇွန်လ20ရက်နေ့ရတနေ့လာနေ့ဩစတြေးလျနိုင်ငံစတနီမြို့ပါရမီဓမ္မရာဂင်စင်ကြပါတော့ဘုဘုပဒနာ9ရက်တရားအထုပ်ပြုတော်ဝဲကြီးမှာ ပြာဝတရားတော်မူကြကုန်သောသံဃာတော်များနဲ့အာလုံးရောက်ပြီးတော်တဲ့မောင်းတွေဒီလာသမားတွေဒီရန်ကုန်အာယုံပြည့်ဝအာလုံးစွာသူရှင်များဖြစ်ကြတဲ့မယင်မေရဒီသာတို့ကလည်းအာလုံးစွာနဲ့ဆက်ကလူတိုင်းရဲ့ပူဇော်ကြနေ့တဲ့စွာကိုကိုမြတ်စိုးဇနီးဘခင်မိမိကျော်တာမောင်ဖုံးဒီသာနဲ့ဒီသာအောင်ဒီသာတို့မှနေ့တဲ့စွာဆက်ကလူတိုင်းပြီးတော့စကံပွဲကြီးကိုပူဇော်ကြ ယန္တိဟာရဘုရားပြင်ပြောပြီးဒုနုနဲ့ညီမကြီးပြီးတော့လူတန်းပြီးတော့ဒီနေ့စကံပွဲကြီးကိုပူဇော်ကြပါအားလုံးတော့အလို့ရှင်များနဲ့တကွယနေ့ဒီပွဲကြီးဖြစ်မြောက်အောင်သာသနာ့ကျုပ်ကိုသိဖို့တဲ့ပါဠိဓမ္မရတာကြောင့်ဒီနေ့ပြပြပုံတော့ဒေါက်တာသောမတ်ဆောင်းတော်ကြီးနဲ့ဒေါက်တာလို့စ်အောင်းမိသားစုအားလုံးနဲ့တကွ တရားဘက်ကိုဖြင်းပြောင်းရင်စီမံဆောင်ရွက်ကြတဲ့ပါဠိဓမ္မရတာကျိုးဆောင်များနဲ့အထူးအဖြင့်တရားဘက်ကိုတိုက်ရိုက်ခြေသေးကောင်းမဲ့ဝေယဝစ္စမကျန်ဆောင်ရွက်တဲ့ယုံမင်းအမှန်တော်ဝေယဝစ္စအကျိုးဆောင်ဘက်အားလုံးကိုဆောင်ရွက်မှုကြောင့်ယနေ့တရားစကံဘွယ်ကြီးယနေ့ညာလည်းပြည့်မြောက်အောင်မြင်ကြရောက်ရှိပါပြီအဲ့လိုအောင်မြင်အောင်ဆောင်ရွက်ကြတဲ့သာသနာအကျိုးဆောင်ကြီးများစေနာရှင်ပါရမီရှင်များကြီ
Alor kalau mampu untuk orang nu, kalau tanpa kalau betul betul nggak sungguh jari. Mio mau semua mio, ikut mau semua mio cipta di alor semua. Ini aku, ini aku mati yang leh sungguh leh cincah mati. Alor mau mio mau semua mio, ikut mau semua mau nu bu, Yesus selalu do, kita sini nane, ini nyawa, karena nyawa, tu pasal nanti ya. เดี๋ยวสัตยามีก็พอจะมีดอกที่จะดูมีมาเชื่อไปเลยแต่ดอกที่นี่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 ที่
ဆိုပြတရားပါရှင်ဘုရားကြီးပဲတရားကြီးဟောခဲ့တယ်အဲ့ဒီတော့ဘယ်တော့ဟောလဲတဲ့၄၀နဲ့၅နေလုံးဟောခဲ့ပါတယ်ဘုရားတရားကြီးဘယ်တော့ဟောတာလဲ၄၀နဲ့၅နေအဲ့ဒီ၄၀၅နေလုံးကိုနေမနာညာမနာဟောခဲ့တဲ့တရားကြီးကိုဘုရားနဲ့ပြိဋိနိဗ္ဗာန်ဆံပြီးတော့မကွယ်မပြတ်ဝအောင်ချုပ်ကျိန်တန်းတန်းတန်ခါရဏာတိတင်နေဆိုဘုရားဟောတဲ့တရားကြီးကိုစုပြီးတော့ပထမတုတ္တတတိယဟန္တာကြီးတွေပဲတခ
Sarura tangai na tin di hu yun sarura tangai na tin no ma di lo dukkha yauk ba hu ma sevi sita ni de phit ja di hu yun ma sevi sita ni de phit bi so yin di bo ra ba de pyesi do a lo pyesi do thwet bi ja de yahanda ri
ไอ้มาซ้อมมาไหนๆพุ่งไปอ่ะซ้อมมาพุ่งไปอ่ะไอ้ลูกขึ้นแต่คาจะတော့ဒီဘီးတကတော်တွေကိုကြောက်มาซ้อมဘာလို့อ่ะလဲဆိုတော့ซ้อมอ่ะเนี่ยဘောဘာလည်းไม่พุ่งไปอ่ะရင်းเนี่ยปู่ล้นတဲ့ရီကိုရေရေအဲ့ဒါရေရေတွေနဲ့စော့ပြီးတော့မှဖိုက်ပေါ်မှာတင်းပြီးတော့ဘီးတကတော်လို့ပြန်လာရဟန္တာတွေဘုရားရဲ့တရားကြီးကြောက်သွားမှာဆိုလို့အဲ့ဒီလိုလုပ်ပြီးနောက်ပြီးတော့စစ်ပြီးငြိမ်သွားတဲ့ခါကျတော့ဒီလိုမှဒရန်ညုံစစ်ဖြစ်ကြတဘုံဘေးပေါ့လေတဘုံဘေးဖြစ်တဲ့ခါကျတော့မှပြန်ပြီးတော့လည်းအာလုံးအေးချမ်းပြီးတော့တိတ်တိတ်ငြိမ်လေးဖြစ်သွားလို့ဆိုအဲ့ဒါရဟန္တာကြီးတိုင်မြင်ပြီးတော့ဒီတိုင်းဆိုင်ရဖြစ်ဝေးတဲ့နောက်ဒီလိုမြန်ဖြစ်လာခဲ့ရင်ဖရာတရားတွေကြောက်နေမယ်တဲ့အဲ့တော့မကြောက်ပြအောင်ဆိုပြီးတော့ရှစ်လာတော့ကြာတယ်ပေတဲ့အခရာတင်ကြပြွက်ဒီမှာသာတဲ့အဲ့တော့ဥမာတော့ကြေးလိုက်တွေ့ပါလိမ့်ကိုဒီရှိပါလိမ့်အဲ့ဒီပေရွက်ဒီပုံမှာတခါကင်းညစ်တင်နေရေးပြီးဘိဓကသုံးဖို့ကိုဒီလိုတင်ခဲ့အဲ့ဒီဘိဓကသုံးဖို့တင်ခဲ့တဲ့ဥစ္စာတွေကိုကြီးတို့ရှင်မဘုရောကတော့အဲ့ဟာဒီပြန်ပြီးတော့ဗာလိတော်တွေပြန်ကိုဒီဟောဝါသာနဲ့ကိုဒီလိုပြန်ပြီးတော့ကိုကြဒါကဘုနာညလည်းပြောပါတယ်ခုနသာဂရာဆိုသာဂရာဆရာဆီရှင်ရဆိုရင်ဖျားပြည်ဒုတိယဖျားလို့ပါပဲတဲ့ဆိုတော့အဲ့ပုဂ္ဂိုလ်ကဘုန်းကြီးတို့မြန်မာနိုင်ငံမွန်ပြည်နေရအတူတူမျိုးဖြစ်ပါတယ်ဒါတော့ဟိုဒီလိုသားမဟုတ်ပါအဲ့ဒီလောက်ကြည့်အောင်ဘုန်းကြီးတို့သာသနာကြီးကိုအဲ့ဒီလိုစောင့်စည်းလာခဲ့ပြီးနောက်ဒီဘက်ခေရောက်တဲ့ခါကျတော့မင်းတို့မင်းကြီးတို့ခေရောက်တဲ့ခါကျတော့ပျောက်ပြက်သွားမှဆိုတော့အဲ့ဒါအကုန်လုံးကြောက်တဲ့အခရာတင်တာတော့မန္တလေးမှာကမ္ဘာအကြီးဆုံးစာအုပ်ကြီးဆိုတာမှတန်ပြည့်တော်မြန်မာနိုင်ငံတကယ်တော့သမိုင်းဝင်ပါအဲ့နောက်ပိုင်းမှာသာသနာ2500ဒီကဦးနုအစိုးရလက်ထက်လောက်ရောက်တဲ့ခါကျဘုန်းကြီးစရတန်ကိုင်းလာတင်းပြီးတော့မဟာပါဒနာတိုင်ကိုကြီးမှာစောင့်ကြည့်ဖြစ်သွားတယ်အဲ့အချိန်ခါမှာပဲအဲ့ဒီပါဠိတော်ဖြစ်တဲ့မဂရဘာသာအကုန်လုံးမြန်မာမှုပြုလိုက်တော့တော့ဘုန်းကြီးတို့တော့ဘာခံစားလဲဆိုတော့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကကန့်ကောက်နေနေမှာဘယ်နိုင်ငံသားတွေမှမတူတာအဲ့ဒီဘက်ကလေးပေါ့ဘုန်းကြီးတို့ထောက်ပြောလို့ရပါတယ်ဟုတ်တော့မြန်မာစာဖတ်တတ်တဲ့ပုဂ္ဂိုလ်တွေနိဗ္ဗာန်ထိအောင်အတိတရားကိုသိဝင်ရသွားတာဟိုကလည်းဒါဘုန်းကြီးမြန်မာနိုင်ငံသားရဲ့အမြတ်ပေါ့အခုမြန်မာစာဖတ်တတ်ရင်အချိန်မျိုးဖတ်လို့ရတယ်တခုတော့ချွင်းညက်တော့ရှိတယ်ပေါ့မြန်မာစကားမြန်မာနားမလည်ဘူးသူဘာကြောင့်လဲလို့ဆိုတော့မြန်မာစကားမြန်မာနားမလည်ဘူးဆိုတာဒါဘုန်းကြီးတို့ကလက်တွေ့ပါဘုန်းကြီးတို့လက်တွေ့ဆိုတော့ဘုန်းကြီးတို့ကတော့ရရလေပါအင်္ဂလာဆိုတော့တော့ရရလေမြန်မာလေဘုန်းကြီးတို့ဒွါရခိုင်လို့ဆိုတော့ဘုရားကြီးကျမ်းစာအောင်ပြုလိုက်ဝိပဿနာဉာဏ်တန်ဒီတဲ့ဆရာကြီးတို့ကျမ်းအဲ့ဒီကျမ်းကဆရာကြီးကသူပဲရေးသွားဝိပဿနာဉာဏ်တန်ဒီကျမ်းဆိုတာဘယ်လောက်ဒီလေးနဲ့တည်းဆိုရင်အဲ့သူပြုသွားတဲ့ကျမ်းကိုဘရောဆရာဘုရားကြီးကပြန်ပြီးတော့အထာကရာပြန်ပြီးတော့ဖွင့်ဘရောဆရာပြန်ဖွင့်အဲ့ဘရောဆရာတော့ဖွင့်တာကိုဘုန်းကြီးယနေ့ဘုန်းကြီးနားမလဲသေးဘူးသူတို့ကျမ်းကစားတဲ့မြစ်လာပေါ့မြန်မာစကားမြန်မာနားမလည်တဲ့အဆင့်ထိအောင်မြန်မာစာပြအဲ့လောက်ကြီးညစ်ပါလေကဘာမှလေဒါတော့အင်္ဂလိပ်စကားအင်္ဂလိပ်အချိန်မျိုးဖတ်လို့နားလေကလာစကားကလာအချိန်မျိုးဖတ်လို့ရမြန်မာစကားမြန်မာဖတ်ရင်မြန်မာနားမလည်ဘူးဖြစ်နေဆိုတော့အဲ့တော့မတက်ထားမှုတက်ရတာနားလို့ဆိုတော့လေးနဲ့အကြည့်ဒါကတော့ခွန်ကြီးတို့ကိုလက်ပြပဲလေဒါတော့အုပ်ဝဇ္ဇရောကြီးပြုသွားတဲ့ဝိပဿနာဉာဏ်တန်ပြီးဆိုတော့ကြံပြီးအဲ့ဒါကိုဘရောဆိုတော့ဘုရားကြီးကတခါချက်ပြီးတော့အထာကတာပြန်ဖွင့်လိုက်တယ်တီကဖွင့်လိုက်ဝိပဿနာဉာဏ်တန်ဒီတိဃာဆိုလို့ပြန်ဖွင့်လိုက်တာအဲတိဃာတောင်ခုမနေ့ဘုန်းကြီးတို့နားလည်အောင်မနေ့ဖတ်ရတယ်အဲလိုလို့ရှိတာပေါ့နော်ဆိုလိုတာကမြန်မာစာပေနဲ့မြန်မာတွေရဲ့ဒီအဆင့်အမတန်မြင့်နေလို့ပြောနေတာပေါ့အဲ့လိုဆိုရင်ဒီကနေ့ဘုန်းကြီးတို့ယောဂီတွေနဲ့ဖတ်နေဘုန်းကြီးတွေဆိုမှာပဲနားလည်မှာမဟုတ်ဘူးအဲ့တော့မြန်မာစာကိုမြန်မာဖတ်ပြီးတော့နားမလည်ရင်လူရခီးပေါက်ပါမလားမပေါက်ဘူးနော်အဲ့တော့မှအဲ့ဒီစကားလုံးတွေကိုအခုတန်ခိုင်နာ6ကြိမ်နဲ့တင်ပြီးတော့မြန်မာမှုနဲ့ပြုတယ်မြန်မာမှုနဲ့လည်းပြုတော့ဒီဘက်ပိုက်ဘုန်းကြီးတို့မဟုတ်ဆရာတော်ခကြီးတို့အပိုက်နဲ့ရောက်တော့တခါတည်းမှအဲ့မြန်မာမှုပြုထားတဲ့စာရီကိုဒီဘုရောက်တော့စာတစ်လုံးမှမတက်တဲ့ပုဂ္ဂိုလ်တွေစာတောင်းနားလည်အောင်ဆိုပြီးဆရာတော်ဘုရားကြီးအဲ့ဒီလိုခေါ်တော့ယနေ့မြန်မာနိုင်ငံမှာဒီတော်ရုံမျိုးပါပေါ့လေနာမျိုးတိုင်းမျိုးတိုင်းနေတိုင်းနေတိုင်းတော်တိုင်းတော်တိုင်းအိုးနောက်ဆုံးတော့ဘုန်းကြီးတို့တိုင်းနဲ့ပြည်နဲ့ဟုတ်နေသက်ကြည့်အောင်ပြန်ပွားတဲ့တရားကတော့မဂ္ဂဝိပဿနာတရားလို့ခွင့်ပြုလို့ပြရတယ်နော်အခုအဖွဲ့ဘွဲဝန်ဆိုခွင့်ပြုမြန်မာနိုင်ငံမှာရှိရကြောရှိအဲ့ဒါအဖွဲ့စိတ်တွေမပါသေးဘူးဥပမာအဖွဲ့ဘွဲဆိုတာကခွင့်ပြုလို့အောင်ဆန်းမြို့ဆိုရင်လည်းအဖွဲ့ဘွဲ89အဲ့လိုနံပါတ်တက်တဲ့အဖွဲ့ဘွဲဝန်ကိုအဖွဲ့မြန်မာနိုင်ငံမှာမြန်မာနိုင်ငံအထက်အောက်ရှေ့နောက်တောင်မြောက်အကုန်လုံးဆိုတိုင်းနေပြည်နယ်ဆယ်လေးခုကြီးလိုက်နေတဲ့အဖွဲ့ပေါင်း100ကျော်ရှိ
ไอ้อภวยๆชื่ออ่ะก็จะคุณพี่รู้อภวยๆไอ้อย่างนี้อภวยเสิทธิ์สู่ล่ะชื่อบาดีဥမာလေးနားလည်အောင်ပြောမယ်ဆိုရင်အဖွဲစိတ်ဆိုတာကခုခွန်ကြီးအောင်ဆန်းဧတာကအဖွဲဘက်89အဲ89ကနေပြီးတော့ခွန်ကြီးရဲ့ကျောင်းဘွယ်တွေနဲ့အစုံမှာကျောင်းဘွယ်ရှိတယ်လေးမြန်မာကျောင်းဘွယ်ရှိတယ်အင်ကူမှာကျောင်းဘွယ်ရှိတယ်မန္တလေးမှာကျောင်းဘွယ်ရှိတယ်မင်းမြို့မှာကျောင်းဘွယ်ရှိတယ်မော်ဘီမှာကျောင်းဘွယ်ရှိတယ်ဒါခွန်ကြီးရဲ့ကျောင်းတွေအဲ့ဒီကျောင်းတွေကိုဒါအဖွဲစိတ်လို့ခေါ်တယ်အဲ့တော့ခွန်ကြီးတပါးတဲ့တောင်မှအခုအဖွဲစိတ်ကခု56ကျော်ရှိတယ်အဲ့တော့ခွန်ကြီးတို့လိုနိုင်ငံကဆိုရင်ဒီကဓမ္မဂရိကအကျော်မော်တွေကအဖွဲ့တွေအဖွဲ့တွေအများကြီးရှိတော့မြန်မာနိုင်ငံမှာအနည်းငယ်1500 2000ဝန်းကျင်လောက်ရှိတာတော့မဟုတ်ဘူးပဲဖြစ်ပါတယ်။အဲကြောင့်မလို့ဘုန်းကြီးလည်းပြောလဲပြောရဲတယ်ပြောလဲပြောပါတယ်။မြန်မာနိုင်ငံတော်ကြီးမှာမဟုတ်ဆရာတို့ကြိတ်တစ်ပါးပေါ်ပေါက်လာတာဟာလို့ဖျားပွင့်လို့ခံစားရတယ်လို့သူများခံစားရမှခံစားရမှဒီကိုခံစားရကိုပြောပြတာလေ။အဲတော့လူတိုင်းကလည်းအဲ့ဒီတိုင်းပဲခံစားရတယ်။ဘာလို့ဆိုတော့ဖျားပွင့်တော်မူတဲ့အခါကျတော့ဖျားတရားကြီးနိုင်လူတရားလူမျိုးပေါင်းစုံနားလေတယ်နော်။နော်လူမျိုးပေါင်းစုံနားလေတဲ့ကလာကကလာကိုနားလေတရုတ်ကတရုတ်ကိုနားလေတဲ့အင်္ဂလိပ်ကအင်္ဂလိပ်ကိုနားလေတဲ့လူမျိုးတရားတွေမှာအကုန်လုံးကိုယ့်ဘာသာနဲ့ကိုယ်နားလေ။နောက်ဆုံးဖျားတရားဟောရင်ကိုပြိဿံဒီနဲ့ပြိဿံရဲ့သူ့ဘာသာရက်နဲ့နားလေသွားပြီးတော့ကျွမ်းနှံဝင်ကြတယ်လို့ဒီလိုဘုန်းကြီးစာပြီးမှလာတယ်။အဲ့လိုဆိုရင်ဖျားနဲ့တွေ့တဲ့ပုဂ္ဂိုလ်တွေကအမတန်ကိုကုသိုလ်မထူးဘူးလား။အမတန်ထူးတယ်နားလေလွယ်တာပေါ့ဗျာ။နော်အဲ့တော့အဲ့ဒီလိုပဲယနေ့ဘုန်းတော်မြန်မာနိုင်ငံရဲ့မြန်မာနိုင်ငံတော်ကြီးမှာမြန်မာစကားအကုန်တက်တဲ့ပုံပုံနဲ့စာတလုံးမှမတက်နဲ့ကြိုက်ခောက်တယ်လို့မတက်နဲ့နားလည်အောင်ဆရာတော်ပြည့်ရသေးသေးချာချာသဘောပေါက်အောင်ဟုတ်လားဖြင်းညင်တယ်လို့ဖြင်းပြီးဘုန်းကြီးတောင်းယူမယ်ဆိုဆရာတော်ဒီလိုအမတ်ခံတယ်ဖြင်းညင်တယ်လို့ဖြင်းဘုန်းကြီးတောင်းယူမယ်တဲ့ပြင်းတာကြတော့ဘုန်းကြီးလည်းတောင်းယူဖရာလည်းတောင်းယူနိုင်ဘူးဆိုတော့ဒီလိုမိတာနော်ဖြင်းညင်တယ်လို့ဖြင်းတော့မှဆရာပါတော့ညာသိလေးလုံးနဲ့စာလည်းမတက်ဘူးညာလည်းလေးတဲ့တလုံးပြောနေနားမယ်နှလုံးပြောနေနားမယ်ခိစ္စာမကြည့်ရဘူးနားလည်းအောင်တောင်းယူပြီးတော့သင်ပေးမယ်ပြောပြမယ်တဲ့တောင်းယူမယ်လို့ပြောတာကျင်းနာကြတော့ဒီကားတွေမှဒီလူတောင်းယူလို့ရတယ်မရဘူးကျင်းနာနဲ့ချင်းနာတော့ခွန်ကြီးတို့ကိုယ့်ကိုယ်တော့ခွဲကြပြီးနားလည်လို့လုပ်ပါလေနော်အားလုံးပညာတတ်တယ်နားလည်တော့ပါလေနော်ရှင်းနာရဲ့ကျင်းနာရဲ့ကျင်းနာကတရားမထုတ်ကျင်တာပေါ့ဗျာဟုတ်လားတရားမဆုံးတယ်ဘုရားလည်းကဲလို့မရဘူးเนาะအဲ့တော့တရားအထုတ်ခြင်းမှတရားအထုတ်ခြင်းမှတရားထုတ်ခြင်းမှဟုတ်လားတရားအထုတ်ခြင်းမှတရားကိုစူးစမ်းပြီးအထုတ်မှကိုယ်နဲ့ဒီနဲ့အာပူလို့အေးလို့ဘဲနဲ့ညင်းနဲ့ခေါင်းကိုက်လို့ဘဲနာလို့နဲ့အကြောင်းပြတယ်လို့ကဒါကပြင်းနေတဲ့ပါသွားတာပဲဟုတ်လားအဲ့တော့ခွန်ကြီးတို့ဖြင်းတယ်ဆိုတာကတော့လူမအမေရမွေးရတိနားလေတဲ့ပုံပေါ်မှာဟုတ်ပဲအဲ့တော့တိအောင်နားလေအောင်ဘာလို့အောင်လဲစာပေကိုသင်ရတယ်လေ့လာရတယ်တရားနာရတယ်တရားတွေကျမရတယ်မေးရတယ်မြားရတယ်စားရတယ်ဆွေးနွေးရအဲ့တော့မှမသိတာတွေသဘောပေါက်နားလေပြီးတော့မှနားလေပြီးနားလေနားလေသွားရောဒီတိုင်းနားလေတိုင်းဘုန်းကြီးတို့ကြည့်ရအဲ့ကြောင့်မို့အရေးကြီးတာကဟာလာဒါနသီလသမထတွေထက်ဝိပဿနာတရားတွေဆရာအမတန်အရေးကြီးတယ်ဘာအရေးကြီးတာလဲဆရာဒီတော့ဆရာအမတန်အရေးကြီးပါတယ်เนาะရတဲ့ကိုလည်းဉာဏ်နာတာပရိဒီသဘောဆိုတဲ့စကလုံးဟာတဲ့ဟုတ်တိုင်းမှန်စွာဟောနိုင်ပြောနိုင်တဲ့ဝါသစ္စာကိုဟောနိုင်တဲ့ဝါဒိဋ္ဌိကိုဖြုတ်နိုင်တဲ့ဆရာကိုရှာပြီးတော့ပွားများအထုပ်ပါဆိုပြီး44ကြီးမှာတော်မူတာဘယ်နှကြီးလဲ44ကြီးမြတ်စွာဘုရားဒီတခွနဲ့အမှန်ကုန်သောဟောတဲ့တရားက44ကြီးမှာတော်မူတယ်ဆိုတော့အရေးမကြီးတာလားအရေးကြီးတာလားအရေးကြီးပါတယ်ဒီတော့အဲ့တော့အရေးကြီးတယ်ဆိုတော့ဘုန်းကြီးညလည်းပြောခဲ့ပါတယ်နောက်ဆုံးဘဝရဲ့နောက်ဆုံးခရီးဟာဒကာဓမ္မကြီးမရဏပါပဲเนาะဘာပါလဲမရဏပဲလို့ဆိုရင်ဆိုကြတော့ဒီကနေ့ဆောင်းရံနေတဲ့ကိစ္စဟာတကယ်တော့သိရရှိရင်မဟုတ်လားဗျာဘာကြီးလဲသိရရှိအခုဒီတရားပွဲကြီးလုပ်တာစားကောင်းတောက်ကောင်းလုပ်တာလားသိရရှိအတွက်လို့ရတယ်သိရရှိအတွက်သိရအတွက်လည်းလုံးဝတယ်သိရအတွက်လုံးနေရှင်ရအတွက်မပါဘူးလားပါပါတယ်เนาะရှင်ရဆိုတာကခွန်ကြီးတို့ပရိစ္ဆေသုံးပါးကိုသင်တဲ့ခါမှာယသိနာငကုန်တရားကိုစိတ်အာုံ6ဘွားဒေါ်လာ6ဘွားမရှိဘူးလားရှိပါပါဗျာအဲ့တော့အမေမွေးပြီးတော့ပါလာတဲ့ကံကောင်းလို့ပါလာတဲ့မျက်စိကိုကြည့်တတ်အောင်သင်ရတယ်အမေမွေးပြေးလိုက်လို့ကံကောင်းလို့နားလေးကောင်းတဲ့ခါမှဒီနားကိုနားထောင်တတ်အောင်သင်ရတယ်နော်ဉာဏ်လုံးလေးကြည့်တတ်အောင်သင်ရတယ်ဒီကျမ်းတောင်းနားမှာလည်းနားထောင်ကောင်းအောင်နားထောင်တတ်အောင်သင်ရတယ်ဥပမာမဇက်ပါတဲ့စကားပြောမယ်နော်စားမယ်နော်ပြောမယ်သို့တော်လည်းအဲ့ဒါပြောတတ်အောင်စားတတ်အောင်ခုနဒီကားတော့မတင်ရဘူးလားဗျာတင်ရပါတယ်အေးအမေတင်တာကလောကမှာတင့်တယ်အောင်တင်တာနော်
အဘယ်တင်တဲ့အတင်မို့တာတင့်တယ်အောင်တင်တဲ့အတွက်ဘုန်းကြီးအဲ့ဒါကလောကရဲ့ပကဒနာနဲ့ဖက်တဲ့အတွက်သူကဘာနဲ့ရှင်လဲသိလိမ့်တာနဲ့ရှင်အဖေမေးတင်တာကဘာနဲ့ရှင်တာလဲသိလိမ့်တာသိလိမ့်တာဆိုတာကပူလောင်တင်တဲ့တရားတနည်းအားဖြင့်အဘယ်ကိုသွားမယ်တရားမိဘစားဖို့တောက်ဖို့တင်တာကအဘယ်သွားဖို့တင်တာအဘယ်သွားဖို့ဆိုတော့မိဘကအဘယ်သွားအောင်တင်တာမဟုတ်ဘူးနော်သို့တော်လေပဲအဲ့ဒီတင်လက်
အောက်ပေးမသွားရအောင်စားတိုင်းစားတိုင်းနိဗ္ဗာန်ကိုသူကတိကိုသွားအောင်တရားဓမ္မတွေသင်ဦးအယူကြီးဟုတ်လားဗျာသိပါတယ်ဘလို့ဖြင့်ဘုန်းကြီးတို့ဒီစခန်းခွဲဆိုတာစားတောင်းလဲဘာလို့လဲသင်ရတယ်နော်နေတောင်းလဲသင်ရတယ်သွားတောင်းလဲသင်ရတယ်နော်တောင်မျက်စီကလည်းကြည်တောင်းသင်ရတယ်နားလဲနားတောင်းတောင်းသင်ရတယ်ဗဇက်ကလည်းဗဇက်ကပြောတောင်းဆိုတောင်းစားတောင်းဘာလဲသင်ရတယ် တခေါက်ကလည်းပဲခုနကပြောဝိရဏနာနာတို့တခါတော့ဝိရဏနာနာမှာလို့လဲသင်ရတယ်เนาะခန္ဓာကိုယ်မှလည်းတော့အဝတ်ကိုနေတယ်အဲ့ခေါက်လို့မရဘူးလေအဝတ်မိုးတိုင်လည်းပဲတခါတော့မှအပေကြသွားလိမ့်မယ်เนาะအဲ့တော့ဝတ်တောင်လည်းပါလို့မလဲသင်ရတယ်နောက်ဆုံးတော့သွားတာလာတာနေတာထိုင်တာစားတာတောက်တာအိတ်တောက်အောင်ကိုတခါတော့မှဒီသင်တဲ့ဟာခွန်ကြီးတို့ဒီအရိစ္ဆာဆုံးမှသင်တဲ့ငါသင်ပေးရတာမဟုတ်လားဗျအဲ့ဒါ
ตีเยนีเยตีเยด้วยนี่เนี่ยตะนานหลุเลยเปล่าไม่ได้หรอกเนาะโดยเพียงไอ้นี่เยตีเยสรแล้วก็ตีนากก็ตีเยด้วยสิงโตเลยเว้ยนีเยไม่ป่าวล่ะป่าวครับไอ้อัตตปัญญาเล่นี่เนี่ยตีตัวได้คาจ้ะเนี่ยได้นีได้สาระเนี่ยลุลุละละตัวได้ลุลุละละป้อบ่ป่ะเลยเสร็จแล้วมาลุละอยู่ตีนี่อี้จังตัวล่ะเว้ยเนี่ยเนาะนึกไม่บ่มามันลุละกูเนาะบ่มามันลุละกู ไอ้หลวงโดจีเนี่ยหนีเนี่ยเดี๋ยวรู้ไอ้ละเนี่ยเว้ยเยลาหนีเนี่ยจิบิแล้วตะบัวตีเนี่ยไอ้หมดสรอกแกตะกาเนี่ยมาดิจิบัวมาอชุมุทะกูล่ะเปียครับเอ้ถ้าจังบ่รู้ขุนจิรว่าอมตะกาก้องเนี่ยลูกบัวยอกได้คามาตัตตมะตัมวนาอติดงละมาสรดงบัวเตียงาบาอาลุงพุทธบาตานี่น้าเลยเนาะตัตตมะตัมวนาอติดงละมาสรตัวเรากองนี่เตียติสสะเนี่ยเดี๋ยวหนีได้เตียกูจานายาบุมาตายาบุอาทุกบัวอติดงละมา อันนั้นอ๋อเคยมาเลยหลุมแยกสวบเนี่ยฮอดาบดุฮอดาเลยอติตรงเลยมาอันนั้นหลุมไม่เคยมุล่ะเปียอันนั้นเคยเนี่ยเตียนี่ยินดีพุ่งเนี่ยตะการมานี่น้าก็ไม่อยากล่ะอยากครับอาทุบก็ไม่อยากล่ะครับนี่เนาะกรรมบ่บ่ครับเนาะไอ้တော့อาไม่ทุบเว้ยมนาเว้ยหนีเลยเว้ยตีเยตะละตะเนี่ยอัตติจี้ไปมาเว้ยเนาะไอ้တော့ดีใต้ตีมั้ยสรุปพุ่งเนี่ยตะการมานี่อชุ้งถั่วตัวมาเลยเนี่ย เออดีได้เนาะคุณนี่รู้ป้อบ่ตันอธิมขันได้มุเนาะเออเตียะแม่อดูรู้คุณนี่ดีการแม่ติชาเนี่ยดีเตียะมาละเตียะเนี่ยเตียะเตียะเนี่ยเนาะอธิมขันได้มุถ้าจังคุณนี่เจซุนี่มุเสียรบิอเนนะส่งมาเลยอะอาณีจินอลกาณีจินดิมะเตียะณีจินเว้เด้เนาะอะอาณีจินอลกาณีจินดิมะเตียะณีจินเว้ถ้ากูกูเสียรบ่ไม่ได้สาบาตุนเนี่ยอั่วละกูอั่วละกูเนี่ยจังต้องตัดเสียรบ่เนาะ อาณีจินอลกาณีจินดิมะเตียณีจินเว้นี่ที่ซ้อมบุคลิกกูก็อเมนะซ้อมมาเนาะตั่วจิจองอาณีจินอลกาณีจินดิมะเตียณีจินเว้เอ้อกูก็เปลี่ยนไปรอหาดีนี่บ่ลงนี่แหละบ่มาอลุไม่ชื่อซุไอ้ลูกกูดีนี่เอาไปบ่ลงสวกะระบ่กูเนาะอาณีจินปาปะกะเลยแม้ไม่มีมโนสรแล้วยะนี่พ่อนี่รู้ อารมณ์โยคะตัวปุถุชนนี่เนาะมาครับปุถุชนเนี่ยสิทธิ์ก้าวหน้าเนี่ยไม่ก้าวหน้าธรรมะไม่เกี่ยวมันก้าวหน้าไม่เกี่ยวเลยเนาะถ้าอาจารย์ไม่เกี่ยวล่ะอติสิทธิ์ลานี่มาปริสัทธุมาขันธปริสัทธุมาแกเนี่ยกายจงฮ่างาสิทธิ์บะลောက်เผ่ามาก้าวหมู่มาอเมนะจิตซะเนี่ยละจောက်ตั้วเลยจောက်ตั้วเลยเนาะไม่ติเนาะไม่จောက်ปูเนี่ยฮล่ะตะแกติบาดิแหละจောက်ตั้วจောက်ตั้วเลยกูพุ่นนี่ไต่ตู้นี่เลยเตียกาพุทธบาตามาอแท้
မူလရဆင်းတရားကဘာခေါ်လဲအလယ်ရဆင်းတရားကဘာခေါ်လဲအထက်တရားဘာခေါ်လဲအချင်းကြီးရယ်ခွန်ကြီးအဲ့ဒါလေးအသေးသေးအေးအေးလေးပြောပါလေကိုတော့ဟိုဟိုဟိုဟာလေးရလေးဒီမှာလည်းအခြေခံတွေတော်တော်များများရှိရတဲ့ရှိရမရှိထားပြီဆိုတော့မပြောတော့အထက်တန်းတရားကိုခွန်ကြီးကျေးဇူးပြုမယ်နော်မှန်ပါဗျာဘာလို့အထက်တန်းတရားဆိုတော့နိဗ္ဗာန်ကိုတိုက်ရိုက်သွားတဲ့တရားကိုပြောတာဘယ်ဘယ်ဟုတ်သွားတာလဲနိဗ္ဗာန်ကိုတိုက်ရိုက်သွားတာလေကလေးနဲ့မတိုက်တော့တိုက်ရိုက်သွားနေတာဘာဖြစ်လို့တိုက်ရိုက်သွားနေတာလဲဆိုတော့ညပြောလို့ပဲသက်တန်းကရှည်တာလားတူတာလားတူတာပါဘယ်သက်တ
ဒီကတူတာလေးကိုလမ်းရှိချင်းရှောက်လို့ချင်းလမ်းခင်းပါနေတကာဒီမှာဒုက္ခရောက်သွားမှာမဟုတ်လားဗျာအဲ့တော့ပြတန်းကလေးတူလို့ဆိုရင်ဖြတ်လမ်းနေလို့သွားမှာမဟုတ်လားအဲ့တော့ခွန်ကြီးလမ်းရှိချင်းရှောက်မှာလားဖြတ်လမ်းနေသွားမှာလားဖြတ်လမ်းနေသွားမှာတောင်းမို့ခွန်ကြီးတို့ဒီမုတ်ကုတ်ဝိပဿနာပရိစ္ဆာသမုပ္ပါအခြေခံတရားဒီရက်တူတို့နဲ့မက်ဖို့နေပံကိုဖြတ်လမ်းနေသွားတာလို့ဒီလိုယူပါနော်ရက်
ဒီကုပ္ပလေးတရားနဲ့ဒီနီးတာကိုမသိလို့ကိုမဖြေဘူးသိအောင်ကြိုးစားမယ်။မှန်ပါဗျာ။သိပြီးတဲ့ခါကျတော့မဟုတ်တယ်မဟုတ်ဘူးကိုယ်ဝေဖန်မှာ။မှန်ပါဗျာ။ဒါကြောင့်ဘုညုံမဟုတ်ဘူးပဒနာဆိုတာကပထမဆုံးဉာဏ်ချိန်မှုပြတာနော်။ ပါပြီလားလဲဉာဏ်ချိန်မှုပြတယ်ဉာဏ်ချိန်မှုပြတာကဟုတ်သလားမဟုတ်ဘူးလားမာသလားလာမှန်သလားဆိုတော့ကိုယ်ဉာဏ်ချိန်မှုမှမရှိရင်ကဲအမှောက်ကိုမြန်အမှန်ချိန်နေပဲလို့မှန်ပါဘူးဟမ်အမှောက်ကိုမှန်ချိန်နေကိုယ်တည့်တည့်စင်မလွဲဘူးလားမလွဲပါဘူးဟမ်ဟိုလေအမှားချိန်နေတည့်တည့်စင်မလွဲဘူးလားမလွဲပါဘူးဒီလိုဆိုရင်ဒါမှားတယ်မှန်တယ်သိဖို့ပါလို့လေဉာဏ်လို့လေဒါကြောင့်မလို့ဒီကနေ့ညမနဲ့
နားလည်အောင်လုပ်ပြီးတဲ့နေရာမှာတော့နီးဒီအများကြီးရှိတယ်ပေါ့နော်။ကိုကြီးလည်းတကဘာလုံးလှည့်နေတာပေါ့ဟုတ်လား။အဲ့တော့နီးဒီအများကြီးတဲ့မှာမိုးကုတ်ကနီးဟာအကောင်းဆုံးလို့ခွန်ကြီးတို့ပြောတယ်။ကိုမချင်းကိုချင်တာမဟုတ်ပါဘူး။ကိုမချင်းကိုချင်တာမဟုတ်ကျန်တာဒီဘုံမှုဆရာပဲကြီးပဲနော်။သို့တော်လည်းပဲအားလုံးတွေကိုလက်တွေအားထုတ်တဲ့အခါမှာတီယိုရီရောတရဒီကလက်တွေလှုပ်လာတဲ့ခါကျတော့ဒူးတွေ
ဟုတ်ကဲ့နီးဒီအကောင်းဆုံးနီးလို့ဘုန်းကြီးပြောရပါတယ်ဘုန်းကြီးပြောတော့လက်မခံနဲ့เนาะအကောင်းဆရာတော်ကဘုဂုလဓမ္မကရိယာမလို့ဘုဂုကမ္မထာစီယာမလို့ကိုယ်ချင်းကိုယ်ချင်းနဲ့လို့ခင်ဗျားတို့မယူနဲ့เนาะဘုန်းကြီးလက်ခံလို့ပြောတာမဟုတ်ဘူးနီးကိုဘုန်းကြီးကျေးဇူးဆက်နေတာရှင်းရှင်းလားရှင်းပါဘုန်းကြီးအဲ့ဒီလိုဆိုရင်အဲ့ဒီနေရာဘာနီးလဲလို့ဆိုတော့ပရိသတ်ဘုံမှာနီးပါပဲဘ
타그라시아 니레 소라. 타그라시아 소라 페야냐 무미레 보고. 노? 페야냐 무미레 보고. 에리 보고와 고나 벼서 똥지 위니리 위드마리 고로 타그라 아제 쳇라. 쳇마 마니우. 아고 냔 미레. 노? 프리사 동무발레 자레 자레 하 냔 마기로 우. 그래서 조미 프리사 동무가 루에다라 쳇다. 쳇다. ไอ้ที่เราแค่เนี่ยเราพยายามเลยพยายามเนี่ยปริศาทุมบะลูกพยายามผิดเนี่ยพยายามจะสู้มาไม่ใช่หรอกโดยมีพยายามเลยพยายามเนี่ยปริศาทุมบะกูอ้ามถูกเพิ่นเนี่ยผิดเนี่ยพยายามชื่ออะไรชื่ออะไรเดี๋ยวเราจะยังไม่พ้นหรอกในการไปต่อตาไปผิดจริงเลยเบญญาอัฏฐะเลยปริศาทุมบะอัฏฐะเลยสระกันอะไรกันยังไงยังไงผิดจริงเลยปริศาทุมอัฏฐะเลยปริศาทุมบะที่อมตะแค่ๆเนี่ยเนเน่เนี่ยนุญญะเนี่ยเต็มหมดเลยสระกะทีนี้เราพ้นนี่เราปริศาทุมบะก
ဖုန်းကြောင်းနဲ့ဆိုတော့တင်မုန်ကြီးပြည်တယ်နဲ့ပြည်ကြီးပြီးတော့တင်းညိုဆိုလို့တက်လာတာအလုတ်ကိုအာကုန်ဆောင်လာတာဘာမှနားမလို့ဆရာကကြက်တန်ကြက်တာတရားခွဲနဲ့ထွက်ခွဲလိုက်တာပဲခုမှတကယ်လက်ပြလို့တကမ်းဟာပရိသတ်ဘုရားခုမှကဘုန်းကြီးတို့ကြောက်စာမုတ်ဘက်တွေခြေတာကစာမုတ်ဖြေနေအောင်ကြက်ဖြေတာကိုနားမှမလို့ဘူးနော်အဲ့ဒါကိုမဟုတ်ဆရာတော်ပြည့်ရဲ့ဘလောက်ဉာဏ်ကြီးတို့ပိုင
ခါတဲမှာကိုခွန်ကြီးတို့ဖျားပွင့်လို့ဒီတရားတွေကိုကျေပြနေတာမဟုတ်လားဗျာမှန်ပါဗျာအဲ့ဒါကြောင့်မလို့ကိုတရားကရက်တူလို့နေမဲ့ဘုန်းကြီးမှာသွားနေအောင်ဆိုတော့ဒီမုဂုတ်ကတရားစင်ပြီလေပေါ့နော်မင်းကြီးကလည်းနေရရှိပြီဟုတ်ကဲ့ဟုတ်လားစင်နေဆိုတာကအဓိကအရင်ခွန်ကြီးတို့ခုလိုချင်တာဟာဘုရားဘာသာလေးရွေးချက်ပတ်နေပြီပါတယ်လေနေပါနေပါပါတယ်လေနေပါဟုတ်ပြီ ဘုရားမြတ်ကဒါနာတွေဒီကားတွေမလောက်ဘူးလားလောက်ပါဗျာဘုရားတွေကကြောင်းကြီးဆောက်ကြည့်တယ်ဘုရားတည်တယ်ဆုံးလှူတယ်အမျိုးမျိုးလှူတယ်လားမဟုတ်လားဗျာမှန်ပါဗျာအဲ့ဒါအလိုနဲ့လုပ်နေလားမဟုတ်ဘူးနော်ဟုတ်ပါဘူးအာရွယ်ချက်လေနေပါနေပါနော်ဒါဘုန်းကြီးတို့အီဒမ်မေပုံညာနေပါနာတာသစ္စာဟောတုဒီရွယ်ချက်ဟုတ်ပြီအဲ့ဒီရွယ်ချက်အကောင့်တွေဘယ်တော့ပေါ်တယ်လေကိုယ်ပြန်မေးရတော့မယ်
이 다음에 보면 네이바나다 스세요 호두 소로 디고 뚜게래 다나 구도 네이바오 고 사우데 디라 구도 네이바 고 아초데 바오나 구도 네이바무 띠두 뚜네 구 뚜가 대차 보라라 냔로라 냔로래 너 사관이 저러 보시네 디마지 까마보아 삐세야 사디 간에 깨내인 봐야 사디 자리 잡네 너 เออสาตันโยเนี่ยสาโยกามาบัวปิสยาสาติกาลองเนี่ยติเนี่ยบายะมั้ยสาติสาติยามดูเป็นสาติสรแล้วทีมาจิบาเสสาปะดูเป็นสาติยายนอกเสร็จแล้วบายะสาติดูเป็นสาติสรามีระนะก็ชั้นตาละเสียนน่ะเสียนสามติเนี่ยเล็บไปจิไล่คุณนี่อู้กูยะนี่ละบายะนี่ละเนี่ยสาติเอสราเอญาติเอบะเรน่ะกูว่านัมเบอร์1กว่าก็อนันต์มายะ အခုလောလောဆယ်ဘုန်းကြီးတို့ပြစ်စုံပန်တဲ့တယ်မစာမကြည့်နဲ့ကိုရမနေဘူးလားရပါဘူးဘယ်နှခုရတာလဲ၄ခုကဇာတိရယ်ဇရာရယ်ဇာတိရယ်ဘယ်နှနိုင်ကဲအဲ့ဒီ၄ခုကဘုရားအချမ်းသာဆုံးမပြောရပါဘူးဒီလိုဆိုရင်းနဲ့ဘုန်းကြီးတို့ဒီကနေ့မှတည်းကအာလုံးဘုန်းကြီးတွေကိုအာလုံးဆွေတွေမျိုးတွေမိတွေပါလေလူချမ်းသာတွေလားလူစင်းရယ်လူစင်းရယ်ပါဘုရားဟိုဆောက်ရမှာမဟုတ်ဘူးနော်ဟုတ်ပါတယ်ဘု
다비메 바야 타네. 욕하다. 그만 시대 누구 세무고 와. 바누 고와. 욕하, 욕하니 요가 바로 고와라 모구라. 요가 피라라 찬다라 신야다라. 그래서 그 애리 부부리 하 디디 디니 부누 디가나 고 ပြုတ်ဆုံးချုံပြောလိုက်တော့ဘယ်နဲ့ချက်ရလဲဒီချက်ဇာတိစရာဇာတိမလဲဗျာဒီဒီခံလိုက်တော့အကြမ်းကြီးဆိုလေးခုရတယ်လေအဲ့တော့အဲ့ခုလေးခုရနေတာဒီချမ်းသာနေတာလားဆင်းရဲနေတာဆင်းရဲတယ်ဘယ်လိုဆိုရင်းနေဘုန်းကြီးတွေကတခါတည်းမှာလေအားလုံးကလူစင်းရဲနေပဲမဟုတ်လားဟုတ်ပါဘူးရှင်းပြီနော်သို့တော့နောက်ဘဝကြိုက်နေပဲတခါဇာတိရလာရင်လူချမ်းသာနေတာလူစင်းရဲနေလူစင်းရဲပါဗျာဘယ်လိုလုပ်လူချမ်းသာ
ဘုရားစာဒါတိပိယဇာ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 
ပြမချမ်းသာဆိုအလိညာခံရတာမဟုတ်လားဗျာကုတကယ်သိပ္ပံကြီးကြတဲ့လက်တွေလည်းကြည်လည်းကြည်လိုက်တော့ဘယ်မလို့ချမ်းသာရှိရဒီလိုဆိုယနေ့ဘုန်းကြီးတွေကအားလုံးရှိတယ်ဒကာရမတွေလူသားအားလုံးတတ်တော်အားလုံးဟာအလိညာခံရတဲ့လူတွေမဟုတ်လားဗျာဟုတ်ပါဘူးအဲ့ဒါတခြားကြောင့်ညာချင်းမရှိလို့ဘယ်တော့နှစ်တာလိုက်ရဗျာတပ္ပံများလို့အလိညာခံရတာ ချမ်းသာတာမို့တော့ချမ်းသာတာရဲ့လို့ဘုရားအလိညာခံရတယ်အတွက်အဲ့အလိညာမိတယ်ပြောဘူးအသေးဆုံးနဲ့ဒီမှာလာမပြောဘူးလားပြောပါခက်ကြီးတော့ထားလိုက်အဲ့လို့ဆိုရင်ဒါနတိတခြားလားကံရရလားကံရပါဘူးတိလလည်းပဲကံရတယ်တို့ဖြင့်ဒါနတိလလုံတိုင်းဒါနလုံတိုင်းဘာလို့ဆူတောင်းတာလဲနိဗ္ဗာန်တိလဆောက်တည်တိုင်းနိဗ္ဗာန်ဣဒံမေတိလနေဘာနတာပစ္စယဟောတုဣဒံမေတဏနေဘာနတာပစ္စယဟော နိဗ္ဗာန်မှာတောင်းလာတယ်သို့တော့တောင်းတာကပါဇက်ကတော့မတောင်းနဲ့နိဗ္ဗာန်လုံနေတာကဘာလို့လဲကံလုံနေတာကကံလုံရင်သူ့ရဲ့ဉာဏ်မှာသဘာဝကကာမဘဝပစ္စယာသာတိဓာတိရိုက်ပါရမလဲသာတိပါဘုရားယူချင်တာကနိဗ္ဗာန်တောင်းတာကဒုက္ခကဲတွေ့ကြည့်တယ်ဘယ်တော့တက်တဲ့စင်လွှဲသွားလဲဆိုတာအဲ့ဒါဘုန်းကြီးတို့တန်တန်များလို့အလွဲတွေပါပဲ ကိုယ်မအကိုပြန်ထောက်ပြီးညာချင်းကိုယူတော့မှာနော်ဟုတ်ပါဘူးဗျာ။ဒါဘုရားတရားမှုဘက်ကညာချင်းကိုပြည့်တာအမှန်တကယ်လို့များပါတယ်ရုပ်ပြီးတော့ဟုတ်လား။အဲ့တော့တသံများလုံးကလုတ်ခဲတာကဒါနကံဒီလုတ်တဲ့ဘုရားတဲကြောင်းဆောက်ဘာလို့ညာအောင်ကောင်းကူတယ်မလို့ဘူးလား။ဟုတ်ပါဘူး။အဲ့ဒါဒီဘာတွေလဲ။ကံ။ကဲတိရတွေမဆောက်ဘူးလား။ဆောက်ပါဘူး။ဆောက်တယ်အဲ့ဒါဘာတွေလဲ။ကံ။ကံတို့ဖြင့်ပ
ဒီကိုယ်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 ကို
디러 옛날 본인으로 리야 편야지도 어미 리우도 그 본인으로 뛰야비 또 편야는 못 뛰어 내베 편야 아로로자 아이 그 호흡이 그 먹고 샤로이 사시네 샤로 편야야 묘자제를 본인으로 가르마리 그 나자 몰라냐 레드위를 아토자기 몰라냐 에로소인 에로 아토자기 차나 뛰야라 뛰야 တော့ဘယ်အဲ့ဒီတရားကိုအားထုတ်တရားတွေရင်းနေမကိမ့်ဘူးလားကိမ့်ပါဘူးဩရင်းနေတရားကိမ့်သွားပြီရတနာကိမ့်နေလို့ခေါ်တယ်ဘာယရနာလဲယရနာတရားတူတော့ယရနာဓမ္မယရနာရင်းနေကိမ့်ပါလေဒီတော့ဖြတ်ပြောလဲပေါ့မလားဓမ္မယရနာကိမ့်နေဆိုခွန်ကြီးတို့ဇေဒီလေးမျိုးရှိဘူးလားဗျာရှိပါတယ်ဓာတုဇေဒီဓမ္မဇေဒီပရိဘောဂဇေဒီဥဒိသဇေဒီဇေဒီမျိုးလဲဇေဒီပါဓာတုဇေဒီဆိုရင်းနေမြန်မာနိုင်ငံ
ဒီကနေ့ကိုယ်ပဲတဲ့အဲ့ဒါဓာတုစေတီမဟုတ်လားအဲ့ဒီဓာတုစေတို့ဘုရားတက်တော်ထင်ရှာရှေ့သလိုဟုတ်လားဟုတ်လားရေတို့မီးတို့ပန်းတို့ဆွန်းတို့လူမဲဆွန်းဘုရားတက်တော်ထင်ရှာရှေ့သလိုလူနဲ့နေမှာသုံးသက်ချမ်းသာကိုအကျိုးပေးမယ်လို့စာပေမှာမြတ်စွာဘုရားဟောတယ်မဟုတ်လားဒါဘုရားဘုရားတော်ကလည်းအကုဇံနော်ဓာတုစေတီဓမ္မစေတီဆိုတာတရားဓမ္မစေတီကဘာလဲလဲတရားအခုယောဂီတို့ ပရိသတ်သုံးပါးတရားမနာဘူးလားမနာပါဘူးပရိသတ်သုံးပါးဆိုတာတကယ်တော့သစ္စာတရားနော်ပရိသတ်သုံးပါးလည်းသစ္စာဘုရားလို့ပြင်ဗုဒ္ဓဆိုတာကသစ္စာတရားကိုထိုးထွင်းသိမြင်လို့ဗုဒ္ဓလို့ခေါ်တာမှန်ပါဘုရားဆိုတာမအောင်သိလို့လေသစ္စာဘုရားဆရာမကူတရားမူကိုယ်ကိုယ်တိုင်ထိုးထွင်းသိမြင်တော့မူတဲ့အတွက်ဗုဒ္ဓဗုဒ္ဓလို့ခေါ်တယ်ဆိုတော့ဗုဒ္ဓဆိုတာသစ္စာကိုသိတာအခုယောဂီတို့သစ္စာတရားကိုခေါ
ဒီအဲ့တစ္ဆာတရားဘယ်မှာကိန်းလဲရှင်နေမှာကိန်းတယ်မှာကိန်းတော့ဘုန်းကြီးရင်ထဲမှာဓမ္မဇေဒီဘာဖြစ်နေလဲဓမ္မဇေဒီဒီလိုဆိုဘုန်းကြီးရင်ထဲတရားဟောတရားနာတရားတို့ပုဂ္ဂိုလ်ရင်ထဲမှာဇေဒီတည်နေပါတယ်ဓမ္မဇေဒီဓမ္မဇေဒီလို့ဖြင့်ဓာတုဇေဒီဓမ္မဇေဒီပြည်ဘုရားလေးဥစ္စာဇေဒီဇေဒီလေးမျိုးအတူတွဲလေဓမ္မဇေဒီဓမ္မဇေဒီလို့ဖြင့်အာလုံးတော့သူတော်စင်နေနှလုံးသားမှာဗာစီတိကိန်းနေတာတမန်ပါဗျာဓမ္မစီတိကိန်းလူနဲ့ဓမ္မတတ်တော့အာလုံးကနေအင်းစရိကရဏိယကုံလက်ဦးချင်းကဥတိုက်တဲ့ကုံမရှိဘူးလားရှိပါတယ်ဒီလိုဆိုခွန်းတို့ယောဂီတွေကိုထိုင်ရှင်းခွင့်ရင်ဒကာတော့အမနာကုသိုလ်မရဘူးလားရှိပါတယ်ဘာဖြစ်နေလို့လဲဓမ္မစီတိဓမ္မစီတိထိုက်နေလို့ညှောက်နေတာမဟုတ်ဘူးနော်အဲ့တော့ယောဂီကကိလေသာပွားနေရောမတတ်နိုင်ဘူးဗျာနော်အဲ့တော့
Hala, abelane, yalane, ayate, yate, yate, as only kaine, yure, ware, mure. Azidi kaine. This are the other, but these are the more chani, you know. And I'm begging the kaine, I'm gonna, yeah. Begging for the chani, I'm not this idea. And the sister, yeah, can I walk in? The yogi in the long body. Azidi, David, that is. Ludi, mo, nadi, of Jamari, a cold, no, I will type of chikuari. Go tiny, the booty. ဒါကြောင့်မလို့အော်ဒီယောဂီတွေဟိုဒီမှာအခုအာယုံဆုံးနေနေဆုံးနေဝေယဝဇ္ဇနဲ့လောက်လာဖယားပူဇော်တာနဲ့အတူတူပဲတခါတည်းပါလေဖုန်းကြီးတို့ဒီလိုခံစားရတယ်အကျိုးလေးတကယ်ပေးပါလေနော်လက်တွေလို့ပါဒါဖုန်းကြီးတို့အစိတ်ကိုရင်ပြီးတော့ဟုတ်လားမြောက်မြောက်တို့ပဲပြောတယ်တကယ်လို့မဟုတ်ဘူးနော်ဘာကြောင့်လဲဘာစီတိထိုက်လို့လဲဓမ္မစီတိထိုက်နေလို့ဒါဒီလုံးလုံးလို့ဓမ္မစီတိထိုက်တာအားအနေနဲ့ဓမ
ဆိုရင်အဲ့ဒါဒီတရားတရားကသစ္စာတရားပါသစ္စာတရားဆိုတော့ဒီအတိကိုသိတာကဉာဏ်သိတာကဉာဏ်ဒီလိုဆိုရင်အိတမ်းမေပုံညာနိဗ္ဗာန်တရားပြည့်စုံဟောတူဆိုတဲ့ကံကိုဘာနဲ့ဥပ္ပါဉာဏ်နဲ့ဥပ္ပါမယ်ဉာဏ်နဲ့ဉာဏ်ဉာဏ်ပိုင်းရောက်လာပြီတော့ဉာဏ်အာငုံးဆိုင်တယ်နော်အခုရှုပ်ရှုပ်သွားတယ်လို့နော်ကျွန်းပါအမှန်တရားဘာလို့ခက်ခက်နေနေရှုပ်ပွေတဲ့တရားကိုရှင်းအောင်မနေဘူးပြ
zati bi siya sarana ba jaw ma ni ba ma ya lo ni ba ma ya lo ku yogi lo ga ni ba ko ma lo jin da la lo jin da la lo jin da so yin kama bwa nirodha phin lo wa ma pali lo yo kama bwa nirodha zati nirodho su sa ma kama bwa nirodha zati nirodho ya ba ya o dai khun ya no pyo pya ni la khun ni nyan ta lo ma ba u no
Kama bua niroda, sadi niroda, sadi niroda, dharamarana niroda, dharamarana mashi rata chala, nibbana, dharamarana mashi nibbana niroda. Tilo so nibbana, pala ui. Nibbana. Abyo jina mu lebe lu sama. No? Oga siya lo bezapya u lam so ne, yogi lo lebe lu, kuro bia taloma ma yung ne lebe lu sama. Siwa siya la? Siwa. Ero, kama bua niroda, Sadi niroda. Sadi niroda. Dharamarana niroda. Dharamarana mishira mare. Nibbana. Nibbana di. Letakani ma mishira mongula liya. Lupi nibbana ku dikaruma di. Niyama. Dibuama niyama. Mare le? Dibuama. Nibbana sura. Dibuama niyama. Yekubuwa niyama. Yekubuwa niyama. Trusko ye. Kori nibbana sura diya di. Seku yin diya la. Letu diya la. Letu diya la. No? Echane chado segalumya ke yukmya lu dhadiya la lu huma. ตีนันติกิสสะกูมันดับเนี่ยเป็นเนี่ยเนี่ยสรุปอยู่เลยตะกลุมุ่นบ่กูเป็นเนี่ยเนี่ยตัวกูเล่มไม่ได้เลยยังเปียวเนี่ยล่ะหีมากก็เล็บอยู่บ่ล่ะเล็บด้วยสรุปว่าฮะหีบัวมามันเนี่ยไหนกูล่ะเนี่ยไหนเนี่ยโหลเมียเนี่ยถ้าอาชิญญะหีบัวเนี่ยเลยสรุปทีนี้เราอัตแตกอยู่ที่บ่รอดเนี่ยมาเลยอ๋อบ่รอดเนี่ยมันเลยส่วนเนาะตุ๊สีกันนีแลเนี่ยน่ะอ้าถุยคนเนี่ยด้วยเนี่ยเนี่ยเราเอามาคันเนี่ยเอออ๋อเสียเราเอาม
ုလေးပါးလုံးပြောပြမယ်နော်ခွန်ရဲ့အတွက်ဆိုတော့တခါမေးအာကြည့်စရာမကောင်းဘူးလားကောင်းပါဘူးခွန်ရဲ့အတွက်ဘာဖြစ်လဲမြင်နိုင်ပါဘူးဒါဆိုတော့ခွန်ရဲ့အတွက်မြင်နိုင်မှုဆိုတော့ဆရာသမားပြင်းနေပြင်းလဲတရားလဲခုမှပြည့်စုံထားရမယ်ကိလေသာလေးရှားမကူနေရဘူးဗရာဏိဗရာဏိငါတရား၅ပါးနဲ့အညီလဲအားထုတ်မယ်အဲ့ဒီအင်္ဂါယတန်ညီလို့တော့ခွန်ရဲ့အတွက်မြင်နိုင်ပါလေခွန်ရဲ့ခွန်ရဲ့ဒီကတော့အချိန်ကြီးသေးတယ်နော်မှန်ပါဗျာဒီတည်းမြညာထိုင်ရင်ခွန်လာအတွင်းမြင်နိုင်တယ်လေဘယ်လောက်လဲခွန်လာဟာခွန်လာအတွင်းတော့မြင်နိုင်တဲ့ညာဖြစ်ကိုထိုင်ရင်ခွန်နဲ့အတွင်းမြင်နိုင်တယ်မှန်ပါဗျာဒါဆိုရင်ခုလိုဒီကတော့ဒီခွန်နဲ့ဆိုတော့အချိန်တော်တော်ရသေးတယ်နော်မှန်ပါဗျာသို့တော့ခွန်နဲ့ခံမအဲ့ဒါကြောက်ရတာခွန်နဲ့ဆိုတော့မဆိုးသေးဘူးအချိန်များရသေးတယ်ဆိုကိုကခွန်နဲ့မခံခဲ့နိုင်လို့ပဲရှင်းနေကြတော့ပြီးသွားခဲ့နိုင်လို့ပဲတော်တော်ပြောကြလားလားအဲ့တော့အရေးကြီးဆုံးကခွန်ရဲ့လောက်ကိုတော့နည်းနည်းတက်ကြပြီးထားလိုက်ပါဗျာမှန်ပါဘူးဘယ်လောက်လဲခွန်ရဲ့ဘယ်လိုလဲအပြန်ချရင်ပဲခွန်ရဲ့အဲ့တော့မှန်တယ်ခွန်ရဲ့လောက်ကိုဆိုတော့ခွန်ရဲ့တို့ဒီနီလန်းမျိုးဒီနေ့ခွန်ကြီးကျေးဇူးဆိုင်တယ်လို့ပါခွန်ရဲ့နဲ့ရိုက်နေနေဆိုတဲ့နီလန်းကတည်စင်ပြန်ယူမယ်နော်လိုချင်တာပါလို့ပြန်နေပါဘူးနေပါလို့ပြန်လာတို့ဖြင့်ခွန်ရည်နဲ့နေပါလို့လူချင်းဒကာဓမ္မတွေဌာနနဲ့တင့်တယ်ခွန်ရည်နဲ့ရပါမရပါဘူးသီလနဲ့တင့်တယ်ရင်မရပါတခြားကြောင့်လားကံလုံးမို့လို့ကံလုံးကဲ့ဗျာဗုဒ္ဓတွေချင်းမြစ်တာတွေပို့မယ်ဟဟာကာဒီမှာပိဋိယုံမှာပဋ္ဌာန်းနေရုံမဲ့ခွန်ရည်ရပါမရပါဘူးဘာသမထဖြစ်နေလို့အလုတ်တိလေဗုဒ္ဓအလုတ်တိဓမ္မအလုတ်တိသံဃာအလုတ်တိနော်အဲ့အလုတ်တိဆိုတာပါတယ်လေသမထသမထဒီတော့ပရိစ္ဆာသုံးပါးကိုလိပ္ပံနေစကားပြောလို့ခေါ်လို့သိကောင်းတယ်။သမထဆိုတော့ဟိုမှာသင်္ခါရမရှိသေးဘူး။ဟုတ်တယ်။သမထဆိုပါတယ်လေ။သင်္ခါရ။အခုနေခဲ့မဲ့ဟိုဟုတ်ခဏဒီဝလာဒီသင်္ခါရတွေသင်မြင်နေတူပါလား။သင်္ခါရ။စသည်မင်းနော်။မနာမလိုက်နဲ့နားလည်အောင်လေ့လာဖို့ချိန်ရပြန်မပြောတော့ဘူး။နော်။အဲ့တော့သင်္ခါရဆိုတာဟာဒီနေရာမှာသမထကိုအာနိစာပိသင်္ခါရလို့ခေါ်တယ်။ဘာခေါ်လဲ။အာနိစာပိ။ပရိစ္ဆာသုံးပါးကဘွဲ့တက်တစ်ခုတည်းခုညီသင်ရတယ်နော်။အာနိသာဝိသင်္ခါရဆိုတာကဘာဖြစ်လို့အာနိသာဝိသင်္ခါရဖြစ်တယ်လို့သူ့မှာအဝိဇ္ဇာအငွေမကင်းလို့အဝိဇ္ဇာအုပ်ချုပ်အောင်မှရှိတယ်လို့အဝိဇ္ဇာဆိုတာခြားလားတစ္ဆာလေးပါမသိတာတစ္ဆာလေးပါမသိတာခေါင်းကြီးညာတဲ့ညာနဲ့တစ္ဆာလေးကိုအရေးကြီးလို့ပြောခဲ့ပြီနော်အဲ့တော့တစ္ဆာလေးပါကိုမသိတာပါခေါ်လဲအဝိဇ္ဇာအဲ့တော့တစ္ဆာလေးပါကိုမသိဘဲနဲ့တစ္ဆာညာမရှိဘဲနဲ့တစ္ဆာကိုအာမထုတ်ဘဲနဲ့ဟိုမှာပရိတိယုံမဲ့ပဋ္ဌာန်းတွေယုံမဲ့မေတ္တာတွေပို့မဲ့ပရိစိတ်မဲ့ဆိုရင်အမှန်တကောင်းတယ်အပေမကြဘူးနော်သို့တော့အဲ့ဒါကသင်္ခါရလေးပြောတော့အာနိစာပိသင်္ခါရလို့ခေါ်ပါတယ်ဘာသင်္ခါရလဲအာနိစာပိသင်္ခါရဒီတော့ပါဠိတော်ရောက်ရင်အာနိစာပိသင်္ခါရပစ္စယဝိညာဉ်ပြန်ပြောလိုက်ဆံပါအာနိစာပိသင်္ခါရပစ္စယဝိညာဉ်ဒီတော့သူကပါဠိတော်နဲ့တွားမှပို့ပြီးတော့ရှင်းတယ်နော်သူအထောက်ထားရှိရတော့ဟဟဟာအာနိစာပိသင်္ခါရပစ္စယဝိညာဉ်ဆိုတာကအဲ့ဒီဘုဟုနာအနုတ္တိတွေဆိုတာသမထတွေမဟုတ်လားဗျာသမထရှေ့တုန်းကသမထတွေအထုတ်တဲ့ခါမှာဘယ်တော့ကြည့်သမထအာကုန်တယ်ပါဝါတွေအာကုန်တယ်ဆိုရင်
တခါဒီမှာကိုအဘိညာဉ်ဒီကိုယ်တွေနဲ့လေကောင်းကင်ပြန်သွားတာပဲကောင်းကင်ပြန်သွားဘုန်းကြီးတို့ကတီယိုခိညမနေအနော်ထာမင်းနဲ့နှစ်ပေါင်းတစ်ထောင်လောက်စောတဲ့တီယိုခိမှာကောင်းကင်ဇံပြန်နေတာနေရုံတော့မထိုးတော့ဖြစ်တယ်လို့ဒီလိုဘုန်းကြီးတို့စာပြီးမှဖတ်ရအဲ့လိုဆိုရင်အဲ့လိုဇံပြန်တဲ့ပုံကိုယ်တွေကောင်းကင်ပြန်တဲ့ပုံကိုယ်တွေကဘာမှဆက်လဲမရှိဘူးတခါဒီမှာရှိလားရှိပါဘူးကိုယ်ကအထုတ်တယ်ဒီပါဝါနဲ့တက်လာတာခေစကားနေပြောတော့ဗါတယ်ဗျာပါဝါနဲ့တမထတမထစွန့်အောင်ပေါ့နော်အဲ့ဒီပါဝါနဲ့ကိုဘုန်းကြီးတို့ဆိုကြပါလေကွယ်အခုလေးမြန်နေဘာဒီမှာအခုစီအားနဲ့ဘာနဲ့စက်ပါဝါအားနဲ့သွားတာမဟုတ်လားတူအဲ့ဒါကရုပ်ပိုင်းဆိုင်ရာဟိုကနာမ်ပိုင်းဆိုင်ရာကနာမ်ပိုင်းဆိုင်ရာအားကဟိုကြောက်ပါလိမ့်မယ်နော်ရုပ်မှာဂရေ9000ဆိုနာမ်ကဂရေ3000ဗါတယ်လေရုပ်ပါရုပ်ပါဂရေ9000နာမ်ကဂရေအဲ့ဒါကမျက်စွာပြညံမှာမြင်တဲ့ရုပ်ကိုဂရေ9000ဆိုရင်နာမ်ကိုတသိန်းလောက်ဖြစ်သွားမြင်နိုင်တယ်နော်အဲ့ဒီလိုမြင်နိုင်တယ်ဆိုတော့နာမ်ကိုမြင်တဲ့အားကပုံမများဘူးလားခொနဲ့ကမြေရှုမိုးပြန်တယ်ဆိုတော့ဒီပါဝါဆိုတာကနာမ်ပိုင်းကိုပြောတာဘာပြောတာလဲအခုလဲညံနေပြန်နေတယ်ဆိုတာကယူပဗီရာတော့ရုပ်တယ်မဟုတ်လားရုပ်တယ်ယူပဗီရာကိုနိုင်တဲ့တော့တခါတည်းလေထဲမှာသူသွားညူသွားလာညူတော့လုံနေတာမဟုတ်လားဒီမှာဒီအင်ဂျင်အနေနဲ့တို့လေအဲ့တော့ခွန်ကြီးတို့အနေစားပြီးသင်ခါရတော့ဘာအင်ဂျင်မှလို့ကြမဒီမှာလေအင်ဂျင်ဆိုတဲ့ခွန်တို့ဒီကားမှလေသမာဓိစွမ်းမရှိဘူးလားဗျာရှိပါဘူးအဲ့ဒီအင်ဂျင်အားကြီးအမှန်တန်ကြီးလို့တဲ့ခါကျတခါတည်းမှကိုယေရှုကိုမိုးပြန်သွားတာပဲနော်ဘုရားလောက်မွေးခွာကစားဆိုရင်သိတ္တနာမေတ္တာမွေးခွာတာဒေဝဒရေသိကြီးနန်းနဲ့ကြွလာတာလူပြည်တော်သိနေတဲ့ပုံကိုနတ်ပြည်မှာသွားနေသန့်သိပြီးတော့နန်းနဲ့ကြွလာမြေမရမကြွဘူးဇန်နဲ့ဒီလိုကြွတယ်ရေသိကြီးတွေပဲနော်တို့အဲ့ကြွနိုင်တာသူ့မှာဆက်ကြိယာပါလားဟုတ်ကောစိတ်စွန့်ကားနဲ့စိတ်ကဲစွန့်အောင်ပေါ့နော်စွန့်ရတယ်လို့ကြွတယ်လို့ဒါကိုဘုန်းကြီးတို့နားလည်တဲ့စကားနဲ့ပြောတာပါနော်သို့တော်အဲ့ဒီတော့စွန့်အားရှိတော်လည်းပဲတစ္ဆာမမြင်ဘူးမြင်ရလားမမြင်ပါဘူးတစ္ဆာမမြင်နိဗ္ဗာန်မြင်ရလားမမြင်ပါဘူးဒါကြောင့်မြတ်စွာဘုရားပြွင့်တဲ့ခါကျအချိန်ကြီးဖြစ်သွားပြီဆိုတော့နိဗ္ဗာန်မမြင်လို့ပြောတာဗျာနော်အဲ့လိုဆိုရင်အဲ့ဒါကိုဆိုလိုချင်တာကအာနိဇာဘိသင်္ခါရကိုပြောနေတာ။ဘာပြောတာလဲ။အာနိဇာဘိ။တို့ပြင်အာနိဇာဘိသင်္ခါရပစ္စယဝိညာဉ်ဆိုတော့ तू ကတော့ရိုးရိုးဝိညာဉ်၊ဓမ္မဝိညာဉ်ဖြစ်တယ်။ဘာဝိညာဉ်ဖြစ်တာ?ဓမ္မဝိညာဉ်။ဟုတ်ပြီဓမ္မဝိညာဉ်ဖြစ်ပြီ။အဲ့ဒါဆိုရင်ဓမ္မဝိညာဉ်ဆိုတော့အာနိဇာဘိသင်္ခါရကိုပြောအသင်္ခါရဖြစ်အောင်လုပ်ရ။ဘာဖြစ်အောင်လုပ်မလဲ?အသင်္ခါရဖြစ်အောင်လုပ်ဖို့ဆိုတော့ဒီနေရာမှာကံကိုဘုန်းကြီးတို့ကကြော်ပြီးတော့ဉာဏ်ကိုယူရ။ဘောင်ရွတ်မှာလေဉာဏ်ကိုရွတ်မယ်ဉာဏ်ကိုရွတ်မယ်เนาะဒါလို့ဆိုရင်ကိုကဒါကနိဗ္ဗာန်ဆွေးနွေးပါဒါဘာလဲလေအဲ့နိဗ္ဗာန်ကိုလိုချင်တကယ်တော့မှနေကံအာကုဝမာလာဉာဏ်အာကုဝမာလာဉာဏ်အာကုဝမာလာဟုတ်ပြီเนาะဇံကိုလည်းအာကုဝမာလာဉာဏ်ကိုအာကုဝမာလာဘယ်လိုခေါင်းလို့ဒီကံအာကုစရာ၃လိုင်းရှိတယ်လေကံလိုင်းရယ်ဇံလိုင်းရယ်ဉာဏ်လိုင်းရယ်เนาะကံလိုင်းကဒါနတိလည်းအာကုဝမယ်ဘုန်းကြီးဒါနတိကပေတာမပါဘူးเนาะဘာကြောင့်လဲလို့ဒီတရားဘွဲကိုခုလိုခေါ်နိုင်တာနားနိုင်တာကဒါနတိကကျေစုကြောင့်နားနိုင်တာယောဂီတို့ရိတ်တော်ရောက်ကဘလို့ကပို့တာကံနဲ့ပြောရင်ဒါနတိကပို့တာဘလို့ကပို့တာလေဒါနတိကဒီကံကောင်းလို့တရားဟောနိုင်တာကံကောင်းလို့တရားနိုင်နေတာကံကောင်းလို့တရားထုတ်နိုင်တာကံမကောင်းတဲ့လူတရားမထုတ်နိုင်ဘူးရှင်းပြီနော်ဘုန်းကြီးကံဆိုတာဘာကိုခေါ်တာလဲဒါနတိကဒါနတိကကံကပို့လိုက်တာနော်အဲ့တော့တို့ဖြစ်ရင်အခုလိုကျမ်းကျမ်းပါးလေးနဲ့အခုလိုတရားနိုင်နေတဲ့အချိန်စိတ်ကလေးငြိမ်လာတာကဘာလဲလဲခုနသမထသမာဓိနော်ဘာလဲလဲသမာဓိဆိုတော့ခုနဇံပေါ့ဘာလဲလဲဇံပေါ့အဲ့ဒီကနေပြီးတော့မှကံနဲ့ဇံနဲ့တင်းတိမ်နေုံနဲ့နိဗ္ဗာန်မြင်နိုင်မှာမြင်နိုင်တော့ကံကိုဇံကိုပယ်လို့ရပါမလားမရပါဘူးကံနဲ့ဇံနဲ့ကျေးဇူးတော်ဘုန်းတော်ဒီများရောက်လာပြီဒီရောက်လာရင်ဒီကိုကုတော့မယ်နိဗ္ဗာန်ကိုမြင်အောင်ကုတော့ကိုယ်ဘုဆိုနောက်တစ်ဆင့်တည်းနောက်တစ်ဆင့်ကဘာလဲညံညံဟုတ်ပြီသူတို့ပြင်သူ့အဆင့်ကိုနားလဲသွားပြီနော်ဒီလိုရင်းနေဖို့လို့ဒီကံဓမ္မတွေအရေးကြီးဆုံးဒီတခြားကညံအလုပ်ညံအလုပ်ပါညံအလုပ်ဒီအရေးကြီးတော့လည်းပဲကံဆိုတဲ့ဒီကိစ္စဒီကိုမနှင်းလို့ရပါဘူးမရပါဘူးကံဒီကိစ္စကိုနှင်းမယ်ဇာန်ဒီကိစ္စကိုနှင်းမယ်အခုခေါင်းတို့20ကျော်လာပြီနော်ဘယ်ဟုတ်တက်ညံညံဟုတ်တက်တော့မယ်ဟုတ်ပြီအဲ့လိုညံကိုတက်လိုက်တော့မှဒီမှာလှမ်းပြီးတော့မှကုလို့ရပါတို့ပြိနိဗ္ဗာန်ကိုဉာဏ်နဲ့ကူရ။ဟာလည်းကူရ။ဉာဏ်နဲ့ကူရ။အဲ့ဒီဉာဏ်ကတခြားဉာဏ်လားသစ္စာဉာဏ်။သစ္စာဉာဏ်။သစ္စာဉာဏ်ဒါကြောင့်မလို့ခွန်ကြီးမနေ့ကလည်းဒီဥစ္စာထပ်ကလေးလေးပြောခဲ့တယ်နော်။သတ္တရောအပယဒရကိယတရိတာဆိုတော့နော်။သစ္စာမရှိတော့ပုဂ္ဂိုလ်များဤနေမြဲဣန္ဒီ
အပယ်လေးပါအပယ်လေးပါဆိုတော့အခုယောဂီတို့ဟာသစ္စာဉာဏ်ပါတော့ဗာဉာဏ်ပါမယ်သစ္စာဉာဏ်ပါမှဘာဝင်မယ်ဟုတ်ကဲ့သစ္စာဉာဏ်ကိုပါမှနိဗ္ဗာန်ဝင်မယ်ဆိုတော့အဲ့ဒီသစ္စာဉာဏ်ဆိုတော့တခြားကြည့်ရမှာလားခန္ဓာလေးကြည့်ရမှာခန္ဓာကြည့်ရမှာခန္ဓာလေးကိုကံနဲ့ကြည့်မှာလားဉာဏ်နဲ့ကြည့်မှာလားအဲ့ဒီကြည့်တဲ့ဉာဏ်ကိုဥပဒေဉာဏ်လို့ပြောရတယ်ခန္ဓာလေးကိုကြည့်တဲ့ဉာဏ်ကဘာဉာဏ်ပါလဲဥပဒ္ဒရာဉာဏ်ကိုသစ္စာဖွဲ့လို့မေကသစ္စာလို့ဖွဲ့ရတယ်ဥပဒ္ဒရာဉာဏ်ကိုသစ္စာဖွဲ့မေကသစ္စာဒီလိုဆိုဥပဒ္ဒရာအထုတဲ့ပုဂ္ဂိုလ်ကြီးတခြားအထုတာလားသစ္စာဉာဏ်အထုနေတာလားသစ္စာဉာဏ်အဲ့တော့ဉာဏ်နဲ့ပြောတော့ဘာဉာဏ်ဥပဒ္ဒရာဉာဏ်တတိယနေ့သစ္စာနဲ့ပြောတော့မေကသစ္စာသစ္စာနဲ့ပြောရင်မေကသစ္စာဉာဏ်နဲ့ပြောတော့ဥပဒ္ဒရာဉာဏ်ဥပဒနာဉာဏ်လိုပဲပြောပြောမေကသစ္စာလိုပဲပြောသစ္စာနဲ့ပြောတော့မေကသစ္စာလိုပြောတယ်ဉာဏ်နဲ့ပြောတော့ဥပဒနာဉာဏ်လိုပြောတယ်ဝိဇ္ဇာအဝိဇ္ဇာနဲ့ပြောတော့ဝိဇ္ဇာဉာဏ်လိုလည်းပြောရတယ်အတူတူပဲနော်သက္ကလုံနေပွဲပြီမဲ့သူကသစ္စာကကြတော့ကမေကသစ္စာဒုက္ခသစ္စာမဟုတ်ဘူးနော်ဘာသစ္စာလဲမေကသစ္စာဟိုတဲ့မေကင်နဲ့ပြောတော့မေဥပဒနာမေဘာနမလဲဥပဒနာဉာဏ်နဲ့ပြောတော့ဝိဇ္ဇာဉာဏ်ဒါလို့မဟုတ်လားဝိဇ္ဇာဉာဏ်လို့လည်းပြောရတယ်မေကသစ္စာလည်းပြောလို့ရတယ်နော်ဒီနေရာမှာမေကင်လို့လည်းပြောလို့ရတယ်ဝိပဿနာဉာဏ်လို့လည်းပြောလို့မရဘူးလားဒါအတူတူပဲနော်ဟုတ်ပြီအဲ့လိုဆိုရင်ဝိပဿနာဒကာဒမတွေအာမထုတ်ခြင်းနဲ့အာထုတ်အောင်အာထုတ်ခြင်းနဲ့အာထုတ်ရလို့မယ်ဒါလို့ဆိုရင်ဘုရားတို့ဆုံးဖြတ်ချက်ချလိုက်ပါတော့နော်ဟာအာထုတ်ရဝိပဿနာဒါကြောင့်မလို့တာရင်သွေးစီးပွားရေးနောက်ထာသစ္စာသိအောင်အရင်လုံးတဲ့မာတယ်လေသာယေသမီးစီးပွားရေးနောက်ထာသစ္စာသိအောင်အရင်လုံးဆိုတော့သစ္စာဝိပဿနာကိုသစ္စာဖွဲ့ဘယ်ကသစ္စာဝိပဿနာကိုသစ္စာဖွဲ့ပါဘယ်ကသစ္စာဒီလိုဆိုယောဂီတို့ဝိပဿနာအလားအားမထုတ်လို့မရတော့ဒီလိုဆိုဝိပဿနာအထုတ်တဲ့ခါကျတော့အမေယာမွေးရတဲ့ဝိပဿနာကိုနားလည်တဲ့လူရှိရလားမရှိပါဘူးလူမရှိသူမရှိဘူးနော်ဘလောက်ထိလဲဆိုတော့ခွင်းနည်းနည်းလေးတော့တာဒကလေးနည်းနည်းပြောရတယ်။ဖျားပြီးရင်ဖျားကဲလို့အာကူရတယ်ရှင်သာရိပုတ္တရာနော်။ဘာလို့လဲ?ရှင်သာရိပုတ္တရာ။ရှင်သာရိပုတ္တရာဆိုတော့ပညာရအမတန်ဣရိယ။ဒါကဘာလို့မှယူရတယ်မို့သူကရှင်နေနဲ့ဉာဏ်ရှိ။ဘလောက်ထိဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ဆိုပါရမီရှင်ကြီးကိုနော်။ဒီဘဝမှာသူကယဟန္တာနဲ့ဖြစ်မယ်။နော်။ပညာရဣတိရိယပုဂ္ဂိုလ်ကြီးလည်းဖြစ်။သို့တော်လည်းပဲအဲ့ဒီပုဂ္ဂိုလ်ကတရားရှာသေးတယ်မဟုတ်လားရှာပါဗျာတော်တဲ့မှာလဲပြီးတော့မှဣကေစာကြီးတိုးထွက်သွားတာဘုရင်ကရဝါဒတွေဘာမှမရှိဘဲနဲ့စွန့်လို့ပြီးတော့တော်တဲ့မှာတိုးထွက်ပြီးတော့သိန်းသီးဆရာကြီးတွေထမ်းမှာနိနာခံပြီးတော့အားထုတ်နေတာမြေချုံမိုးပြန်နေတဲ့ပုဂ္ဂိုလ်ပဲဗျာသို့တော့နိဗ္ဗာန်မြင်ရတာအားမထုတ်လို့မမြင်တာမဟုတ်ဘူးနော်သူမသားရင်သမီးစီဝိုင်းလည်းမဟုတ်လူမွေးလည်းမရှိဘူးနိုင်ငံရေးလည်းဘာအရေးမှမရှိဘူးဒီတရားကြီးတခုတည်းပဲလုတ်ပြင်မဲ့သူနိဗ္ဗာန်မြင်ရတာမမြင်ပါဘူးမမြင်ဘူးသူလူလာကကျင့်နေလွဲနေလို့ကျင့်နေလွဲနေလို့နော်တစ္ဆာမပါလို့ပြောရမှာပေါ့ဘာမပါလို့လဲတစ္ဆာမပါဘူးအဲ့ဒီတော့နှစ်ပေါင်းညောင်ကြတော့တွဲထဲမှာလေနေနေနေရောတနေ့ကြတော့မှရှင်အဂတိဆိုတဲ့ယဟန္တာကြီးကဆုံးကပြောပြစ်စားဝက်ပြီးအငေဆုံးလေအရှင်အာဂတိလေဟိုကကိုလညာအကြီးဆုံးအရှင်အစီအငေဆုံးအဲ့ဒီဟန်တိုင်းဆုံးကကြွားသွားတဲ့ခါကျတော့ဟိုကယဟန္တာဖြစ်သွားပြီနော်ရက်စွာပြဓမ္မစက်ကြဟုတ်အနတ္တလက္ခဏာဆိုခေါ်ရအကုန်ယဟန္တာဖြစ်ကုန်အားလုံးသိတယ်နော်အဲ့ဒီကိုကိုကြီးဆုံးကကြွားတဲ့ခါကျယူထဲမှာသွားတွေ့ရသူလက်တွေ့လေကိုကယဟန္တာဆိုတော့ယူထဲယူထဲသွားရင်ခွန်ကြီးတို့သိခိယဟိုဘုန်းတို့ကြောင်းသားလေးဘုရားတဲ့သိခိယကသိပြီလားသိခိယ85ပါးရှိတယ်ဒီတော့ယူရဲသွားတဲ့ခါမှာအန္တရကိဏိတိတ္တမိတိတ္တကရဏဩခိတစက်ခုဩခိတစက်ကိုအန္တရကိဏိတိတ္တမိတိတ္တကရဏညာဆိုပြီးတော့သိခရမှာဘုန်းကြီးဒီပါဠိလိုသင်ရဆိုတော့အန္တရကိဏိဇွားတဲ့ကိုသွားတဲ့ခါမှာဩခိတ၄တောင်မြောက်ကိုကြည့်တမန်ကြီးတို့သွားမယ်တဲ့တာမဏိတို့သင်တာနော်ဒါသိခရဟဟလားဘောယေဟန်တော်တိသိခရတွေဆိုတော့ဒါမှမလူနဲ့မတူအကြောင်းရအများကြီးပဲလူနဲ့ဘာမှမဆိုင်ဘူးလမ်းသွားတာစပြီးကြည့်လေဩခိတကရေအန္တရကရေနိတိရိတာမိတိကကရေနိယဆိုတော့လေးတော်တော်ကိုကြည်ဆိုသွားပြီဆိုတာမဏိတွေယဟန်တွေဒါပုရုသေတွေကိုသင်တာတော့အဲ့တော့ယဟန်တော်တွေကြည်လိုက်ရင်အဲ့ဒီလူမျိုးသွားတယ်တာမဏိတွေအဲ့လိုပဲသွားဆိုကြီးညိုစရာမကောင်းဘူးလားကောင်းပါဘူးခိုးကယဟန်နာကြီးအာသောကိစ္စနဲ့ယဟန်နာကြီးလေအဲ့တော့မျိုးတဲ့ပြောတဲ့ကောင်သိကြည့်ရတဲ့အညီအဲ့လိုသွေးလေးပိုက်ပြီးတော့တန်ခမ်းကြီးလိုသွား
Tua lo, tu is nalong da maga loba, doda, moa, mana, loba mishi u sene di le. Loba, doda, moa, to kiri ra di sene ye. Nalong duwe di blok ki lai le. Alu na le, siang le le si le. Tepi amie. Nalong duwe di ki, say te ki do, nalong duwe di mu ji u la. Nalong duwe di ki do, tu nye na blok ki lai le, de karma ki lai. Pongyo nye na di, ma ji le na, ma la ma ba la, nalong duwe ma gong. Nalong duwe ma gong la, say ma gong. Say chi, nalong duwe ba di le. Nalong duwe chi, ba di le, yop di. ทีนี้พ่อนี่โหลนี่นอกนี่เลยสุราก็ดีมานะลงด้วยนอกนี่เลยดาวมาพ่อจะกิริยาได้ชี้ได้อ่ะหลอบาโดดามัวเลยพ่อนี่ไม่ชี้หูล่ะชี้ไอ้อะไรเนี่ยญินล้วนเนี่ยเกลือน่ะไม่ชี้เส้นหน้าชี้บ่ต้องกินอยู่ในกองเลยเนาะเออแล้วยะหันน่ะชี้ดีสว่าไอ้นะลงด้วยนี่จี้โหลสงฆ์ก็ตัวได้ครูอ่ะปัญญาရှင်มั้ยสิ้นหน้าชี้เลยฮ่าโหพวกกูอ่ะอตวินญาณกินอยู่ในกองเลยฮ่าเอกันน่ะเตียใกล้เนี่ยพวกกูก็ตั้งติดอ่ะ ဒီတော့မနောက်ကနောက်ရောက်ခံလိုက်သွားပြီသူကသုံးကိစ္စပြီးတဲ့အချိန်ကျတော့ဝိဇုမပြုတ်ပြီးတော့ရှင်ပြတရားလေးဟောပြီးပါဆိုတော့မှဓမ္မခန္ဓာဘောရှင်သောတို့တရားတွေအများကြီးဟောစရာရှိတယ်ဘာကြီးဟောတော့ပရိစ္ဆာသူမှာဟောပြီလားဘာဟောတာလဲပရိစ္ဆာသူမှာဟောပြီဒီဓမ္မဟိန္ဒူပဝါဝါဒီသာယေတုံတတ္တကတောအဟာအဲ့ဒါပရိစ္ဆာသူမှာဟောရတာလေဒါပါဠိတော်ဘုန်းကြီးရုတ်ပြတယ်ဒီတော့ ဟိုရှင်ညာကြီးကလည်းသူ့တရားကိုကျွမ်းကျွမ်းကျင်ကျင်တိုက်တာငါရှင်တဲ့ငါတရားကြီးအများကြီးမဟုတ်တာဘူးတဲ့ယဟန္တာဖြစ်ပေမဲ့တရားဓမ္မတရားအများကြီးဟောတာတော့မဟုတ်ဘူးဝန်ခံနေတော့အဲ့တော့ဒီငါနားလေသလောက်ကိုဟောမယ်ဆိုပြီးတော့အရှင်ဘုရားဟောတာဟောတဲ့အရှင်ဘုရားဟောတဲ့တရားကိုတလုံးလေးဟောညီပေါင်း1000ချံရပြီနားမယ်တဲ့နင်းနင်းလို့ညံမဟုတ်ဘူးနော်သူများတလုံးပြောရင်အလုံးပေါက်တော့ပြီလေ 1000ပြီအဲ့ဒီလိုဉာဏ်ကြီးတဲ့ပုဂ္ဂိုလ်ကအရှင်ပြဟောတာဟောဆိုတော့ဘလောက်ဉာဏ်ကောင်းလဲဆိုဟောဟောလို့နားကတရားနာဉာဏ်ကခန္ဓာလက်ဂါရတော်မဆုံးတခါတော့တောတာမှဖြစ်သွားတာဘာဖြစ်သွားလဲပရိစ္ဆာသမုပ္ပါဒ်ဉာဏ်လို့တတ်မှတ်လိုက်ပါဗေဒယနာလို့လဲပရိစ္ဆာသမုပ္ပါဒ်ဉာဏ်လို့တတ်မှတ်လိုက်ပါဗေဒယနာလို့လဲပရိစ္ဆာသမုပ္ပါဒ်အခုရောက်ပြီလို့လဲပဲ ညာလိုက်ပြီးတဲ့ဗေဒယနာမိကြတယ်ဒီတော့ဘာပဲပြောတော့ဒါနိဗ္ဗာန်ကအနိကဆုံးသွားတဲ့ဓမ္မဒေသနာအစဉ်ကိုခွန်ကြီးတို့ဒါအားထုတ်ရတာကံမထူတာလားကံထူတာကံထူတယ်ဒီတော့ဒါအဲ့တော့အဲ့ဒီတရားဒီခုလုံးကိုခြုံလိုက်ရင်အကျင့်အကြောင်းသမှုတရားတစ္ဆာအကြောင်းဆိုတာတစ္ဆာဟောပြီအကြောင်းသမှုတရားတစ္ဆာအကြောင်းအကျိုးဒုက္ခတစ္ဆာပဲဖြစ်တယ်တဲ့ဗာတယ်လေ အကြောင်းမူရတစ္ဆာကြောင့်အကျိုးဒုက္ခတစ္ဆာပဲဖြစ်တယ်တဲ့ဒီတော့အကြောင်းမဲ့ကတစ္ဆာဖြစ်ခဲ့ရင်အကျိုးနိရောဓဆိုတဲ့နိဗ္ဗာန်ပြောတာအကြောင်းအကျိုးကိုခေါ်လိုက်တာခုကဉာဏ်ကတအားကြီးတော့ဉာဏ်ကသိကြီးမားတဲ့ပုဂ္ဂိုလ်ဖြစ်တဲ့ကဒီနေရာမှာတခါတည်းမှာအကြောင်းအကျိုးရှင်းသွားတာမဟုတ်လားဗျာရှင်းရှင်းလားရှင်းအဲ့ဘုန်းကြီးကနည်းနည်းဖြတ်ပြီးတော့ပြောမယ်နော်အကြောင်းအကျို
အဲ့ဘုညိုပရိစ္ဆာမှုမှာတင်တာဒါအခြေခံသားတင်တာပေါ့နော်နံပါတ်1ကအကြောင်းနံပါတ်2ကအကျိုးအဲ့တော့အကြောင်းထဲမှာကြည့်လိုက်ရင်အင်္ဂါ7ပါးနဲ့ကျင့်တယ်ဒီပါလေးအဝိဇ္ဇာရဲ့သင်္ခါရဲ့ဒါကနှစ်ခုမတွေ့ဘူးလားတွေ့ပါအကျိုးတရားလေးကြာဒီမှာကြည့်ဘယ်နှဖို့လဲဝိညာဏယောသာယခတဝိကအဲ့ဒါအင်္ဂါ7ပါးနဲ့ကြည့်တော့ဒါဒါကိုသာတွေ့တယ်ဒါတဖြည်းဖြည်းရှင်းရမှာပေါ့နော်နောက်တစ်ခါ620နဲ့ကြည့်လိုက်တဲ့ခါကျတော့အဝိဇ္ဇာသင်္ခါရတဏှာဥပါဒဘဝဒါအကြောင်းနောက်အကျိုးတရားကျတော့ဝိညာဏဥသရဏသတ္တဝိရဏအကျိုးဆိုပြီးကာလနဲ့ကြည့်တဲ့ခါဒီမှာကြည့်လုံလည်ပြည့်သောအတိတ်ကာလယခုပြည့်စေဒီလိုပဲကာလအကြောင်းကျိုးနဲ့ကြည့်တော့အကြောင်းရဲ့အကျိုးရဲ့သစ္စာနဲ့ကြည့်တော့သမုဒယသစ္စာဒါရင်းနောက်ဆုံးခြုံလိုက်တော့အကြောင်းကျိုးအကြောင်းကျိုးပြီမဟုတ်လားဗျာမှန်ပါရှင်းပြီနော်တို့ပြင်အကြောင်းတရားကကာလနဲ့ပြောတော့ဘယ်ကာလအတိတ်ဘုံလေးပြတိုက်ကာလယခုလားပြီးခဲ့ပြီလားပြီးခဲ့ပါဘူးဘုရားကပြီးခဲ့ပြီအတိတ်တို့ပြင်ဟိုဘုရားကအတိတ်ပြီးခဲ့တော့ဒီမှာကြည့်နံပါတ်1ကိုဒီကလုံးကရှိတယ်အဝိဇ္ဇာကြီးသင်္ခါရကြီးအဝိဇ္ဇာသင်္ခါရတဏှာဥပါဒဘုရားကြီးမရှိဘူးလားရှိပါတယ်အဲ့ဒါကြီးဘယ်ကာလကလုတ်ခဲ့တာပြီးခဲ့တာပြီးခဲ့တယ်ပါလုတ်ခဲ့တော့ပြီးခဲ့တယ်ပါလုတ်ခဲ့တော့ဘာကောလဲအကြောင်းဟိုကအမရဉာဏ်လေးနဲ့ပုံကိုနစ်နလေးပြလိုက်တယ်အဲ့ဒီအကောင်ရှင်တော်ဦးညာနော်အဲ့ဒီအကြောင်းတရားတို့ဒီတဲ့အကျိုးတရားတန်နေဖြစ်တယ်နော်အကြောင်းရှိရင်အကျိုးရှိတယ်အဲ့တော့မှဉာဏ်ကနေသိနေတဲ့ဒီအကြောင်းတရားဒီအကျိုးတရားတွေကိုအလုံးအထည်အကောင်းထည်နေတယ်မပါဘူးတဲ့ပါရတာမပါဘူးမပါဘူးနော်ဒီညမှာဖွင့်ရအဲ့ဒါကိုနားလည်အောင်ချက်တလေးလေးသွားမှာဗျာ
kuaga hua ya, sini aji le, sini aji kau dia, la kau lihat ni, ni ada mungkin pun dia dah tinju ni lah. Eh lo, acau dia lo di, acau dia tu le dekap, acau dia lo di, acau dia lo payah lah. Bapa aku lo bi, bapa lo, eh acau dia di baju tu. เปลี่ยนตัวเลยเจ้าเนี่ยกว่าดิแหละเปลี่ยนตัวเปลี่ยนตัวพี่แล้วอาสาไม่ทูล่ะทูล่ะปิสุกปามาอโจริยะนี่กว่าดิแหละสาธุโลกนี่อวิชชาติงคาระนี่เปลี่ยนตัวพี่แล้วบาสาทูแหละวิญญาณยกตะไรนะภัตตะวุณะขณะบะเนี่ยป่ะทูพี่อวิชชาติงคาระก็อาจารย์เนี่ยขณะ 5 ก็จุติยาขึ้นโลกนี้อาจารย์เตียเตียเดี๋ยวไปแยกล่ะอ๋อปาล่ะอกางแท้นี้เนี่ยอ๋อไอ้นั้นญานสกัดนี่ตั้วพี่เนาะญานสกัดนี่ตั้วพี่ซะเยี้ยจิล่ะอกางแท้นี้เนี่ยปาแยกล่ะอ๋อบ่ปาบ่รู้บ่ปาเนาะบ่จ่องบ่ปาล่ะเลยสู่တော့บ่ไข่ลูกบ่ไล่ไถ่ดาดิติชะจ่องน่ะบ่ไข่ลูกบ่ไข่ลูกบ่ไข่เนี่ยตัวเป็ดตั้วเลยเป็ดตั้วแล้วบ่ปาล่ะ มาเป็ดอีบาเป็ดมั้ยป้ามาบ่โดเป็ดมาป้าดาอาจารย์มาเป็ดเลยบ่ไข่บ่ไข่หรอกมาไข่เนี่ยบาเป็ดเลยเป็ดตัวทีนี้โซยเป็ดเด้สรเอากูอ่ะส่งแจกแจกชะละอติกะอาจารย์เนี่ยอติอติมาจะมาเป็ดเลยเป็ดตัวเป็ดตัวนี่เป็ดตัวพี่ตัวเลยเว้ยปิสุกปันเนี่ยกูดิการเนี่ยมาอกางแท้นี้เนี่ยมาป่าตัวเลยเว้ยตัวตัดติต้มบ่กูล่ะกูงาเรามาตั้วเนี่ยเมนตัวสรงาเรามาป่ากูเมน ตัวอยู่หมูล่ะครับไอ้တော့งาก็จ่ายให้แค่เมนตัวสรงาอาจารย์กินอ่ะไม่กินหรอกอาจารย์อยู่ปริศนาตรงมาตะโบเนี่ยเนาะไอ้တော့อาจารย์เนี่ยที่อโจเนี่ยเนี่ยผมมาป่าตัวแล้วเว้ยตู้ที่อโจเนี่ยเผี่ยวเนี่ยต้มบ่พูดเลยล่ะพูดเลยต้มพูดเลยแต่ที่มาอโจเนี่ยคันน่ะบรรพบุรุษอ๋องาบ่ผิดแล้วเว้ยเนี่ยนายโยตะไรน่ะพัฒนาวุฒิเนี่ยเนี่ยมาป้อล่ะพี่อ๋อโดเพียงที่คันน่ะงาบะก็โหอลูลูผิดล่ะล่ะ อาจารย์อยู่ล่ะอาจารย์อยู่เนาะกูတော့ဒီတဲ့ပုံပြီးတော့လေးလေးနဲ့ဘာအကြောင်းပါဆိုလဲဆိုဝိဇ္ဇာပစ္စယာတိတိခါရအကြောင်းတရားအဲ့ဒီအကြောင်းတရားကြောင့်အကျိုးတရားခန္ဓာ၅ပါးဒါကဘုန်းကြီးစတင်တာဟုတ်ပြီနော်အဲ့လိုဆိုရင်အကြောင်းတရားဒီအကျိုးတရားတွေကိုအကောင်းထိုင်နေတဲ့ပါရက်လားမှန်ပါပါဘာပါလို့တာနေဒီမှာဝိညာဉ်တော့တာနာဖတ်တာဝိညာဉ်ဖြစ်တာပေါ့ဝိဇ္ဇာသင်္ခါရဒီမှာဒီမှာပြန်
ိတ်မှာကျင်ခဲ့တယ်ကျင်ခဲ့တော့လည်းပဲပိဿုပံကိုအကျိုးမပြုဘူးလားပြုပါပိဿုပံကိုတတ်တည်ခြင်းဆက်လိုက်တဲ့အတွက်ဒီမှာခန္ဓာဘယ်နှပါးဖြစ်ပါတို့ပြီဩခန္ဓာ၅ပါးဖြစ်လာတယ်တို့ပြင်ပြက်လဲပြက်တယ်ဖြေလဲဖြေတယ်ကခြုံပြီးတော့ပုံနေနေတာယူတော့မယ်နော်ပြက်လဲပြက်တယ်ဖြေလဲဖြေတယ်ပြရတဲ့အကြောင်းကြီးတခြားကြောင်လားမခိုင်းလို့လားမခိုင်းဘူးဒီလိုဆိုရင်တတမ်းများလို့ခိုင်းနေမြဲတဲ့အယူဒီဒီများမှာပြက်ချောင်သဘောကျရင်ပြီးပြီးသွားတယ်နော်ပြက်ချောင်သဘောကျရင်ခိုင်းနေမြဲတဲ့အယူယူလို့ရသေးလားရပါဘူးအဲခိုင်းနေမြဲတဲ့အယူဆိုတာကတတရတိတိယူဘာယူလဲတဒီလိုဆိုအတိတ်အကြောင်းဒီပြစ္ဆုတ်ပံအကျိုးတဲ့မပါဘူးလို့သိလိုက်ရင်တတရတိတိသိတယ်လို့ပုံနေနေမှလည်းကြာလို့အတို့နည်းဖြန်းလန်းသွားပြီနော်အတိတ်အကြောင်းဒီပြစ္ဆုတ်ပံအကျိုးတဲ့မပါဘူးလို့သိလိုက်ရင်ဘာသေးတာလဲသတ္တရာတိတိသေးတယ်တို့ဖြင့်သိပြီသိညာဆိုရင်မပါဘူးမပါညာဆိုရင်လုံးဝပြတ်မသွားပြည်နဲ့ပြစ္ဆုတ်ပံမှာခန္ဓာ၅ပါးဖြစ်ဖို့အကျိုးတရားအဖြစ်မဆက်လိုက်ဘူးလားဆက်လိုက်တော့ခန္ဓာ၅ပါးဖြစ်လာတာပေါ့တို့ဖြင့်ခန္ဓာ၅ပါးဖြစ်လာတာကိုမသိဘူးလားဗျာသိလိုက်တဲ့အတွက်ပြတ်သွားတာလားဆက်တာဆက်တာအကောင်ဆိုင်လေးနဲ့ဆက်တာလားတတ်တည်ခြင်းဆက်တာလားတတ်တည်ခြင်းဆက်တာကိုသိလိုက်တဲ့အတွက်လည်းအုပ်စိတာတည်သိတာပေါ့လုံးဝမပြတ်ဘူးဆက်လာတယ်ဒီလိုမဟုတ်လားမမြဲဘူးပြည့်သွားတယ်အဲ့ကြောင့်ခွန်းတို့ဒါကရှုပ်အမှန်ရှုပ်တယ်ဒီတော့ကပုံနေလေးလေးအရကျက်ထားတယ်အပြက်ကိုမြင်ရင်သံဃာတိတ်တိသိအစာထိုးပြီးတော့ဖြစ်လာတာမြင်အုပ်စရာတိတ်တိဒီပုံနေလေးလေးကျက်ထားတော့မှခွန်းတို့အလုပ်လုပ်ရတယ်ပေါ့နော်ကဲဒီလိုလားဆိုအပြက်ကိုမြင်ရင်သံဃာတိတ်တိသိအပြက်ကိုမြင်ရင်သံဃာတိတ်တိအစာထိုးဖြစ်လာတာမြင်အုပ်စရာတိတ်တိသိအစာထိုးဖြစ်လာတာမြင်အုပ်စရာတိတ်တိဒီတော့အပြက်ကိုမြင်ရင်သံဃာတိတ်တိအစာထိုးဖြစ်လာတာမြင်သံဃာတိတ်တိဒီလိုဆိုရင်အကြောင်းအကျိုးဒီအကြောင်းကြီးအကျိုးတွေကိုမပါဘူးသိလိုက်တော့သတ္တရဥစ္စရာမပေးဘူးလားပေးပါပြီသွားပြီတို့ဖြင့်အဲ့ဒီအကြောင်းထဲမှာကြည့်လိုက်တော့အဝိဇ္ဇာဖြစ်เสียဖြစ်ပါလားအဝိဇ္ဇာဒီပုဂ္ဂိုလ်တ attva လားဓမ္မဓမ္မဖြစ်ဖို့တဲ့ဓမ္မပေါ်ပြီးဖြစ်တယ်ပြဲသင်္ခါရဆိုစေတနာလေပေါ်တဲ့စေတနာပေါ်ပြီးတော့ပြဲတို့ဖြင့်ဒီပုဂ္ဂိုလ်တ attva ဘုံဘက်နဲ့ဓမ္မဒီလေးကိုသူ့အဆုံးပေါ်ပြီးတော့ပြည့်တဲ့သဘောဆိုတာကပြည့်တဲ့ဆိုတာတခါဒီမှာ
dia kainnya dua bola, mak kainnya dua bola. Walau saya juga nak dapat, tu tu, biar biar dua lagi di mana sam tu gula. Karena apa sam tu lekai, eh karena apa, tu kunci kiri ni kacau. Ai jom aku kau tak doang payah lah. Apa apa betul. Tapi, aman ni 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 lo, tang jadi rumit doang aku ni. Aku kau tak doang mabaru. Eri kanan apa, boleh kanan apa, boleh mah? Biar, nak sen doang ni, no? Eh lo, biar aku mina di curega. Di ni aman cang ni yang la, lekanan yang la. Eri lekanan yang ni biro, biro ni mung semua ni biro. Di ni aman tor dah mah, tang jadi doang aku ulah lah. Eh raga. Upnita, sebab itu dia upnita, cipung ni pun jual jinu raba, siapa no? Toto dulu niannya juga mahu no, dah tu jauh nak pun jual jinu raba, dulu niannya mahu, alu niannya kau ni lupa ya? Lupa, lupa. Pahin le pun jual dia kau jam dulu, dulu tu dulu ramai cipu, no? Mabahu ya, no? Kita kan orang kaya di bawah ini mana? Niapa bukuri niari? Niapa bukuri esoraga bahu dia bukuri raba ini ada mana ni mana ada uti esora? Tiada boleh di sini dalam acing-acing kaga cahaya naya me. Puni lu, jangan malu, jauh lu luar mana. Tiada di sini lah acing-acing lah. Acing-acing. Ah, kalau begini nabi, nada macam la kujuda nabi. Kuah ni apa kure panik, no? Acing-acing kaga cahaya malu amle. Kuah ya me, jadi lo senyap sih, sih lagi me. Abu Isha juga me paham ya dia ukur. Acing-acing kuah malu amle. Eh di lau lu kama, mana? Kenal dia mah, dulu dia suruh eh, ini lo, atau datang macam karma ni, kena boleh niat juga. Tengin dia ni jenis ni, baru jenis ni apa ni? No, tengin dia ni jenis ni lo, yang mungkin ni tidak ada, lepas itu saya tidak lalu mesti lu jawab lah. Macam aku no, no, cuma alam saya ni pun ada lah, no. Ini lo so, jika jenis ni suai, pun lu dikata niat ni jenis ni apa? Mana yang saya mana? Eri ni aku, ya kuri apa yang lama cair ke? Biar biar tuan aku mereka jauh. Tapi mau dike ye, dike bi, biar tuh biar mereka naik sura tangan sura biar ia semua mah. Dike pi lagi dia jauh mereka naik muno. Tadi tuh ini milih paling suri milih ni kong ram dike luya bala. Kedeng siapa kuba we? Kedeng siapa? Kuba. Bukan mah kedeng we alat kupi ni aku tembok seni jauh jauh. Lila aku cek, atau macam jauh dah ni, malu aku soye, kujur ni dua lima jauh itu, siapa siapa lah, elu soye, tengah tengah ni ni jenis ni, di sana jenis ni mana, ni ni jenis ni, elu ni surah ha, punyo, di tahun ni buat, pelan ini dia tu lepas kasih le, no, beli tahun ni beli, beli tahun ni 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 buat apa bersih barang ni, beli lain ni belau ni beli cici, elau ni dia elau ni beli cici. Demo offline masih dulu, jauh itu dia ni kalau jalan bukan nari mahpau malah pau malah. Si tulu meja aku no. Aku kira si tulu ni mesti ubi orang ni. Mesti usulah kan, masih lu mesti dalam sien ni mesti. Sien ni mesti lah. Kau kau niara ni. Biar lu ni wine niara, kau ni kau kau ni niara ni. Air niara ni, air bukan cair tua malah, abis tua malah. Abis tua. Aku dah usang ni, abis aku malah. Ada kamu aku no. Tidak dinya le, boleh dinya le. Tapi kalau aku suka le dinya. Kalau ini dia pun lo dekat mana? Kayak le dia ha, dekat tiban ni cek, boleh tiban ni jadi. Lebih aduh di mana dimana? Siapa siapa? Kau kan aku tanya pun aku sabi, lulu cip itu. Kau ni jauh dari siang kita ha, ke? Macam pahpian ni sih lah. Sih lah. Tapi, ni ni macam pahpian dia mana? Pahpian dia. Pahpian dia ni macam sih lah, sih lah. Sini balik ni masih awal luka di, terasa luka la, nyala la, nyala, nyala di sini, awak jadi di lari, terasa jadi lari, no, kiri lari malau la, ada nyala begini, suatu apa yang kita amai yogi lu, cakap siapa nak kau mana, elah tu abi amu gune, elah aku ya maga, cakap ni faham, lain ni dia tu, beli boleh nak cipta punya dia mereka, nisa la nisa, nisa, jadi boleh nak main. Nisa, tuh kan? Tukar gurina le? Nisa. Tukar gurina? Nisa. Jadi, domna da gurina? Nisa. Domna da gurina? Nisa. Uba ka gurina? Nisa. Gurina di cara kandara. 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 Nisa walu ni sebagai apa? Walu ku nisa walu taro. Nisa ni yang di cara agua malah ni yang agua. Ni yang agua. Kali ni ni dah si. Oh, ni yang malah nisa, nisa, nisa tu lor. Tu nisa cini dah di cara kandara. Kandara. Betul le? Kanan, no? Kalau ada kanan di ngahok, ngahok.
ရဲ့ကြီးတဲ့ကလုံးကြောက်တာပြီအဲ့ဒီခန္ဓာကြီးငါဟုတ်ပဲဟုတ်ပါဘူးဟုတ်ပြီခန္ဓာကြီးငါမဟုတ်ဘူးနော်ခန္ဓာပဲတို့ခန္ဓာရဲ့ဘောဒီတခြားလားဖောက်ပြန်တာဖောက်ပြန်တာဒုက္ခတိရူပံဆိုတာဟောယူရုပ်လက္ခဏာတို့ဒီအမြဲတမ်းဖောက်ပြန်နေတာမဟုတ်လားပြန်ဟုတ်ပြီဖောက်ပြန်ဒီဖောက်ပြန်လာဒီငါဟုတ်ကဲ့လားဟုတ်ပါဘူးငါဒီဖောက်ပြန်လာဟုတ်ကဲ့လားဟုတ်ပါဘူးဖောက်ပြန်တဲ့အချိန်မှာငါပါရဲ့လားဟုတ်ပါဘူးငါထဲမှာဖောက်ပြန်တာပါရဲ့လားဟုတ်ပါဘူးဟုတ်ပြီဖောက်ပြန်လာဒီဘာလို့ယုံငါမဆိုင်ငါမပိုင်ငါမဆိုင်ဘူးငါမဟုတ်ဘူးအဲ့လိုဆိုရင်အဲ့ဒီယုံတရားကဖောက်ပြန်တာသူ့လိုသူ့လိုနေတာမဟုတ်လားဟုတ်ပါဘူးဒါတော့ခွန်ကြီးတို့အလုတ်ကဒါကမြင်အောင်လုပ်တဲ့အလုတ်ကြည့်နေတဲ့အလုတ်ကမြင်အောင်ထောက်ကြည့်ရဖောက်ပြန်နေညော့သွားတယ်တိုးလာတယ်လာမချိမတန်းဖြစ်နေနည်းနည်းလေးသက်သာသူ့ချိချိတာဖြစ်နေကိုကကြည့်တဲ့အလုတ်ကကိုလုံးလေအဲ့ဒါတခြားလုံးလားမြန်လို့မြန်ပါဘူးအဲ့လိုဆိုရင်အဲ့ဒီဉာဏ်ကခုဒီကနေ့လုံးလို့မရဘူးတော့ခုဒီကလေ့ကျင့်ထားတော့ဒီညောင်အပိုင်ယူယူထားမှာအပိုင်ရောက်လုပ်ထားမှာတော့တောင်းကြီးခေါ်အတိုင်းကြီးလျောက်ဆိုတော့ဒီညံလဲကိုကလဲပိုက်နဲ့ထားလဲထားတော့ခေါ်ကဖောက်ပြန်တဲ့ဥစ္စာကိုသေလောက်အောင်ဖြစ်လာလဲညံအသားလေးကြည့်လိုက်ရုံပေါ့တောင်းကြီးဘဝအတိုင်းကြီးအဲ့လိုဆိုညံအောင်မှဒီအဲ့ဒီခေါ်တာပြီးတော့ဖောက်ပြန်တယ်ဒီဘာဖြစ်သွားအနေစာဖြစ်ပြေရမို့လားဟုတ်ပါဘူးဖြစ်ပြေကငါလခန္ဓာလားခန္ဓာပါဗျာရှုနေတာဒီငါလညံလားညံပါဗျာတော့ရေးကြည့်လာပြီနော်ဟုတ်ပါဟိုကဖောက်ပြန်နေတာဒီငါလခန္ဓာလားခန္ဓာပါဗျာရှုနေတာဒီငါလညံလားညံပါဗျာဘယ်မလို့ငါမရှိဘူးမရှိပါဘူးငါမရှိငါနာတယ်ဆိုတာလာအောင်လားမနာပါဘူးငါမခံတယ်ဆိုတာလာအောင်လားဟာငါထွက်သွားပြီငါပြုတ်သွားပြီငါအနာကလည်းမရတော့ငါဆိုတာတက္ကဒိဋ္ဌိငါဆိုပါလေတက္ကဒိဋ္ဌိအဲ့တက္ကဒိဋ္ဌိလေပြုတ်တော့သူ့အခုဖြစ်ချင်တာဖြစ်ညာအောင်ပါလေဒကာတမလေးအသားလေးအေးစည်စည်လေးပဲဖြစ်သွားပြီလေအဲ့ဒါတခြားတတ္တိလားညာရဲ့တတ္တိလားညာရဲ့တတ္တိအဲ့ဒီညာကမဲ့ညာလို့ခေါ်တယ်ဘုရားယဟန်တာတဲ့ဒီညာလေးနဲ့နေတာဖြစ်ချင်တယ်လို့ဖြစ်အပြုံးမပြတ်ပါဘူးဗျာဒီနေ့ဘုန်းတော်ဒကာတမလေးခလုတ်တိုက်ရင်တော့အပြုံးပြတ်တယ်မဟုတ်လားအပြန်မယုံစမ်းကြည့်လိုက်အပြုံးပြတ်တော့မပြတ်လားကိုခလုတ်တိုင်းဘာဖြစ်သွားလဲ။နာ။အနီနာလူလက်ညံမှုတော့ပါ။ဘလို့ညံမှုဒီလိုညံမှုတဲ့ဟမ်။ဘာဖြစ်သွားလဲ။ဒေါသ။ဘာဖြစ်သွားလဲ။ဒေါသ။မပြောမပြောအဲ့ဒီနာပေသွားရင်ဘာဖြစ်သွားလဲ။ဘာဖြစ်။ဒေါသနဲ့ပေရေရေပြေရောက်နေအေကံကတောင်းသတိပေးနေတာကတရားနာတာတရားဆိုတာခလုတ်တိုင်းခံနေအောင်လုပ်ကြသားပါဗျာ။ခလို့တိုက်တော့မှမခံနိုင်တဲ့ပုဂ္ဂိုလ်ကိုယ်ကိုစိတ်ချပါမလားခြောက်တာမဟုတ်ဘူးနော်လက်တွေ့လက်တွေ့ဟုတ်လားရှင်းရှင်းလားရှင်းပါဒီလိုဖြင့်ခလို့တိုက်ကြတော့ခံနိုင်အောင်ဆိုရင်ဒီကားတော့ဘာအကူရလဲညာအခုဒီမှာပါရမီဓမ္မအစ်တာမအားထုတ်နေတယ်ဒီဉာဏ်တရားအားထုတ်နေတာမဟုတ်လားဟုတ်ပါဘူးဒီလိုဖြင့်လောကမှာဒီဉာဏ်နဲ့အကူတရားရှိရလားမရှိပါဟာတကယ်အကူရဆုံးကိုဘုလို့ဒီကားတော့အားထုတ်နေတာအဲ့ဒီညာလေးညာရင်ထဲညာတရားခရီးကြောင့်ဟာဖျားပွင့်ပြီဖျားပွင့်ပြီဘယ်တော့ကျင်းတတ်စရာကောင်းလဲလူဖြစ်ရကြုံမနာဘူးလားဒါလို့ဆိုရင်ဒီညာတရားတွေရဖို့ဆိုတော့ဖျားပွင့်မှာနော်ဘယ်ချိန်မှလဲဒီလိုဆိုပါမီရိတာမှာဒီညာတရားတွေဒီနေ့တိုင်းဟောမနေဘူးလားဗျာနေ့တိုင်းအမထုတ်ဘူးလားဒီလိုဆိုပါမီရိတာဒီဘာနဲ့တူလဲဖျားပွင့်တာနဲ့တူနေတယ်သောသောဖရာတော့ပွင့်နေဖရာတော့အိပ်ပျော်နေရင်တော့ကြိုင်းထဲမှာတော့ဟမ်အဲ့တော့ဖရာပွင့်ပြီးတော့အိပ်ပျော်နေဘာဖြစ်မလဲကြိုင်းထဲအဲ့ဒါဘုန်းကြီးကျေးဇူးဆက်တဲ့စကားလုံးပါရှင်းပြီနော်အဲ့တော့ဘုဖရာအစ်စ်ကတော့ဖူးလို့မရဘူးညံဖရာပဲဖူးရမှာဗျာရှင်းရှင်းလားအခုဘုန်းကြီးဒီနေ့ဆို9နှစ်ရှိပြီဒီနေ့ဆို9နှစ်လူပေါင်း100 200နဲ့ဘောဒီဘီမှာသွားပြီးတော့စက္ကန့်ဝဲလုပ်တာ9နှစ်စက္ကန့်ဝဲဖရာမြောင်ကြီးနော်ဒီတော့ဘုန်းကြီးတို့လည်းသတိပေးတယ်ယောဂီတို့လည်းတို့ဖះကဟောက်တရားမှာဒီလိုအထုတ်တာဒီလိုတင်မလေးကိုတိုက်တယ်ဒီလိုတရားအထုတ်တယ်ဟောဒီပရိသတ်ကောင်မှာဒီလိုဖြတ်တယ်ဒီညာနဲ့ဖြတ်တယ်ခါတဲ့ဖះမြင်အောင်ဘုန်းကြီးပြောပြနေတယ်အဲ့တော့ကိုယ်လည်းကြိုးစားအထုတ်တယ်သူတို့လည်းကြိုးစားအထုတ်တယ်အဲ့မှာအထုတ်တဲ့ပုံတွေတကယ်ကိုဖះနဲ့တွေ့ရတယ်လို့ပေါ့နော်သို့တော်တကယ်ဖះပြောတာလည်းညာဖះပြောတာအခုယောဂီတို့လည်းပဲအဲ့ဒီညာကတော့ရအထုတ်ဖះနဲ့တွေ့နေရလို့ဖြစ်ပါတယ်တို့ပြဖះနဲ့တွေ့နေလို့ဖြစ်ရင်အဲ့ပုဂ္ဂိုလ်ဒီတမက်တော်မရနိုင်ဘူးလားရတယ်ရတယ်လို့ဆိုရင်ခொနဲ့ကအမတန်ညံကောင်းတဲ့အတွက်ဥပရိသတို့ကဟိုကဟောလိုက်တဲ့ဒီညံမှာဒိဋ္ဌိလဲဖြုတ်သွားတော့အကြောင်းအကျိုးကိုနားလည်တဲ့ခါကျတော့ဝိသိကိစ္စတို့ကသိလိုက်တော့တခါတော့ဒီညံမှာတောတာမှဖြစ်မသွားဘူးလားဖြစ်သွားရှင်းရှင်းလားရှင်းအဲ့တော့ခွန်ကြီးတို့ကဒီဥပါဒိတောင်ယူမယ်ဆိုရင်ဒီတော့နိဗ္ဗာန်ကိုမျက်မှောက်ပြုတ်ခြင်း
အားထုတ်မယ်တရားကဝိပဿနာတရားဘာတရားအထုတ်မလဲဝိပဿနာတရားဟုတ်ဝိပဿနာတရားအထုတ်တယ်ဝိပဿနာတရားအထုတ်တော့ဒီတော့တရားလေးပြန်ဆင်းလိုက်အောင်နော်ဝိပဿနာအထုတ်တော့ဟောကဇကဘာလုံးကဝိပဿနာလေးမို့လားဗျာမြန်မာပြည်မှာဝိပဿနာအဖွဲ့အများကြီးရှိတယ်နော်သို့တော့အကုန်တစ်ခုမှမမှားဘူးအခုမှန်တာကြီးပဲအခုမှန်ပါတယ်နော်သို့တော်လည်းပဲဒီနေရာမှာဘုန်းကြီးတို့ဆရာသက်ရေးကြည့်တယ်ဆိုတာကနော်ဆရာကောင်းနဲ့တွေ့ရင်အာရုံတက်တယ်ဆိုတဲ့စကားလုံးရှိတယ်เนาะတော့ဘုန်းကြီးတို့ဟာသိက္ခာကောင်းတယ်ဆိုတော့ဆရာကောင်းနဲ့တွေ့လို့မဟုတ်ဆရာတော်ဘုရားကြီးဆိုတော့ကပရိယပရိပတ်ပရိဝေဒစွဲဆုံးဆရာတော်ဘုရားကြီးဓာတ်ကြည့်ပြောစရာမလိုတော့เนาะဆက်ခုနဲ့နဲ့သားဆိုတော့ကကိုရင်မဲရှိသေးတာပါအဲ့အချိန်မှာအမနာမြင့်မြတ်တဲ့ပဋ္ဌာန်းတွေအဘိဓမ္မာတို့သိကြစာချနေတဲ့အလုပ်ကိုစာချအတွေ့ကြတာစောက်ကန်တာမဟုတ်ဘူးအဲ့လောက်ကြည့်အောင်တော်တယ်ဆိုတော့ဘုရားကြီးဟဲ့လားนี่สาชาเนี่ยวิปัสสนาอัธุฐะไอ้โลเนี่ยนิป้องหญ่องแล้วก็อัธุฐะได้ดุริยะกบาสิกบวรณะมา4เนี่ยควย5เนี่ยเราจะတော့ยังกิจาပြီးသွားတယ်ခွန်ကြီးတော့ဒီလိုပဲကြည့်ညွယ်အဲ့တော့ဘယ်တော့ဒီပြီးတာမပြီးတာကိုတက်တည်ပြတယ်ဆိုရင်သူစအာထုံတော့ဘဝရတောင်ကြီးဘာမှမရှိမြက်ပဲပေါ့တောင်ကြီးကြီးဆရာတော်လည်းတရားအောင်တခါတော့ဗရမယာကြီးခုဒီထုတ်စားလို့မကုန်ဘူးမကုန်ဘူးမကုန်တာကြီးချမ်းသာနေကြတာเนาะလောကလောကုတ္တရာယရဏအောင်သွားတော့သူမှီလိုက်တဲ့နေရာဟာဟိုးလောကယရဏတွေထွက်လိုက်တဲ့ဗရမယာတွေဘယ်ကတော့ကိုကြီးကိုတုံတုံလို့မကုန်နိုင်ဘူးเนาะအဲ့တော့ပရိဒီပရိပတ်ဆိုတာကျင့်နေလို့ဆရာတော်ကျင့်သွားနောက်ဆုံးတော့6တန်တစ်ခုနေမှာဆရာတော်ပြည့်ခန္ဓာအောင်ချတဲ့ခါကျတော့မျက်လုံးတော်တွေအသွေးတော်တွေဓာတ်တော်တွေပွားတယ်ဗျာအခုဘုန်းကြီးတလောကအယ်လီယာနေပြီးတော့ခွာတိုးဆိုတော့95နှစ်တက်ရောက်နေဖွားကြီးသူရှိရနေတော့ဓာတ်ပုံတွေပို့လိုက်ဆရာဘုရားကြီးကဓာတ်တော်တွေပူဇော်ထားတယ်သူတို့ကဆရာဘုရားကြီးကိုပြီးတဲ့ပုံကိုဆိုတော့အဲ့ဓာတ်တော်တွေပွားနေတဲ့ဥစ္စာကိုဓာတ်ပုံတွေပို့တယ်လည်းနဲတာမို့မြန်မာပြည်ပို့လိုက်တာလေဩဒုတိယအောင်ဆရာဘုရားကြီးရဲ့သာသနာပြတ်နေတာပါလားဆိုတော့ဘုန်းကြီးတို့ပီတိဖြစ်လိုက်တယ်မပြောနဲ့ဟုတ်လားအဲ့တော့ရှိရနေလို့သက်သေပြသွားတာမဟုတ်လားဗျာအဲ့တော့ဘုန်းကြီးတို့ဆရာကရှိရနေသက်သေပြသွားရင်ယနေ့ဘုန်းကြီးတို့ဒီကနေ့မှနည်းနည်းလေးတော့အားထည့်တော့ဒီတို့လည်းပဲကြံတော့တယ်ဘလူ့လည်းကိုယ်လည်းကိုယ်လည်းရောက်လို့ပုံစုံနိုင်တော့သွားပြီတော့ဟမ်ရှောင်းချင်းရလားရှင်းပါ့အဲ့တော့ဘုန်းတော်ဒီကံတော်ကိုယ့်ကိုစဉ်းစားမှာငါတို့တင်ပုံစုံနိုင်လားမနိုင်ဘူးလားဆိုတာဒီကံတော်ကအရေးမကြီးဘူးလားရှင်းပါ့ပုံစုံနိုင်တော့သွားပြီမှန်ပါဟမ်အဲ့တော့ပုံစုံမနိုင်ရအောင်ခုရမှာလို့ပါမယ်ရှင်းပါ့အားကိုးရမှာဟုတ်အုပ်ကိုညီညီမရှိမြဲတရင်တတိမမေချိန်နေသည်ပြန်မြဲလာကြောတယ်မရှိပဲလင်တယ်လေမတောင်းနေပုံနံကင်းပြီးကြိုးယူဥပဒနာတခုဒီဆိုတော့စိတ်ချတခါတပါဒီလုံးဝမပုတ်ပါဘူးတလားထားတယ်ပုတ်ကြမလို့တော့ဘလူကြောင့်ဝိပဒနာဉာဏ်ကြောင့်အဲ့ဒါကဘုန်းကြီးနားထောင်ကောင်းပြောတဲ့ဇေလုံးတလုံးဘုံရက်စော်ပြောခေါ်တဲ့ပါဠိတော်ထောက်ပြီးတော့ဘုန်းကြီးတွေကမှတိုက်တွန်းနေတာရှောရှင်းလားအဲ့တော့မဟုတ်ဆရာတော်ဘုရားကြီးအဲ့ဒီလိုဓာတ်တော်ပြင်းသွားတဲ့တွေ့ဘုန်းကြီးတို့ဩငါတို့တော့ဆရာကောင်းပြီးခွင့်ရလိုက်တယ်ဆိုဝန်သားပြန်မကောင်းဘူးလားဟုတ်ပါဘူးဒီတော့မှဆရာတော်ပြန်ရဲ့ဝိပဿနာအထုတ်ကြဟေးတဲ့ဝိပဿနာအထုတ်ကိုဘယ်လောက်ထိအထုတ်လို့ဆိုရင်အချိန်မောင်းမြုံငေါကမှားတာပေါ့နော်အဲ့တော့ဝိပဿနာအထုတ်ရင်ဘာလို့မြင်ပါလဲနိဗ္ဗာန်နိဗ္ဗာန်ဒီတော့ဝိပဿနာအထုတ်နိဗ္ဗာန်မြင်တယ်မှန်တော်လေတဲ့ဘယ်ဆရာမှမခေါ်တဲ့တကယ်လုံးကြီးဘုန်းကြီးလက်ဆောင်ပေးမယ်နော်ဝိပဿနာအထုတ်တိုက်နိဗ္ဗာန်မမြင်နိုင်ဘူးဟေးတဲ့ပါဠိတော်ထောက်ပြီးဟောတော့အထောက်ထားပြီးအရေးကြီးတယ်နော်ပါဠိတော်ကိုထောက်လိုက်တဲ့ခါကျတော့မှဝိပဿနာမှာနှစ်မျိုးသွားတွေ့တယ်ဒုက္ခနာဝိပဿနာဘလဘဝိပဿနာနှစ်မျိုးတွေ့တယ်တဲ့ဒုက္ခနာဝိပဿနာနဲ့အာထောရင်ကုသိုလ်တော်ရတယ်နေမှဒီဘဝမမြင်နိုင်ဘူးဒါကဓမ္မတည်းကြီးကြီးလာပြီနော်အဲ့လိုဆိုရင်တဲ့ဒီဘဝမှာနေမှကိုမြင်နိုင်အောင်ခொနည်းရခொနည်းလားခொနည်းတွေနေမှမြင်နိုင်အောင်ဘလဘဝိပဿနာဖြစ်ဖို့လိုတယ်ဆိုတာပါဠိတော်ထောက်ပြောနေတာမှန်ပါဗျာနော်ဒုက္ခနာဝိပဿနာနဲ့ဘလဘဝိပဿနာနှစ်မျိုးတော့ဘယ်နှမျိုးလဲညိုက်ဆိုတဲ့ဒုက္ခနာဝိပဿနာဘလဘဝိပဿနာဒုက္ခနာဝိပဿနာဘလဘဝိပဿနာပြောကြည့်ကြအောင်ဒုက္ခနာဝိပဿနာဘလဘဝိပဿနာပြန်ပြောမယ်ဒုက္ခနာဝိပဿနာဟုတ်ပြီအဲ့ဒါကပါဠိလိုပြောမြန်မာလိုဒုက္ခနာဝိပဿနာဆိုအာနေသောဥပဒနာဘလဘဝိပဿနာဆိုအာတိသောဥပဒနာအဲ့တော့စာလုံးမမှတ်ရင်ဘုန်းတော်မြန်မာလိုမှတ်မယ်အာနိသောဥပဒနာရဲ့အာတိဥပဒနာရဲ့ပြောကြည့်အောင်အာနိသောဥပဒနာရဲ့အာတိဥပဒနာရဲ့အဲ့ဒီဥပဒနာ2မျိုးတွင်အာတိသောဥပဒနာဖြစ်အောင်အာထုမှာဖြစ်မယ်အာတိသောဥပဒနာဖြစ်ရင်ခொနည်းခொနည်းလားခொနည်းနဲ့အတွင်းဒီဘဝမှာနိဗ္ဗာန်ကိုမြင်နိုင်တယ်လို့အမတ်ခံရဲ့ဖျားဟောတာ
Lusung pun lagi kalau asyik dia makan mula. Makan. Tapi di bawah mana dia bangun minyak lah, minyak nara. Minyak. Minyak bau kat mana dia lo? Asyik. Eh, dia lo kunci lo cuci kat mana dia me? Aje ubat mana cedok aye, minyak mana? Ya dia lo cuci. Dia macam si dia. Aje ubat mana pi? Tengah bawa kunci ya kunci lah, kunci ni tu di bawah minyak lah. Hati ulu, amak kene macam dia lo. Dia macam cuci si dia. Hari lo le tu, kira jam apa kunci? อะไรเลยกิเลสจามกูเนี่ยอันเกลือนี่มาเลยบ้างบ้านเลยเลยกิเลสจามกูกิเลสจามกูอยู่เนี่ยนี่ไม่อยากได้กูเลยเราถือว่าบรานิงานเดียงาบ้านเนี่ยอันนี้อาตุวะเมเนี่ยนั่นยุทธชาติอยู่เลยเนาะกิเลสจามกูเป็นเนี่ยเยอะปะกิเลสจามกูเป็นบรานิงานเดียงาบ้านเนี่ยอันนี้อาตุยามีกิเลสจามกูเป็นเนี่ย อาตุยามีเอราส่วนคนเนี้ยคนนั้นคนนี้ดีกว่าในบางกูปีนี้บอกยินดีเลยสุดอามากันจะปีต่อไปวิโยกรู้เอ็ดีรออามากันยิ่งใหญ่พงศ์นุ่นเดียร์การมาดูอาตุกูเป็นลูรอดเลยเนาะช่วงเช้านะพอไปพูดนะกิเลสจามกูเนี่ยบรานิงานเดียงาบ้านเนี่ยไม่ใช่เนาะกิเลสจามสุดาโหน้องมาชิมทานเลยนะ กิเลสสุดาโหน้องมาชิมทานเลยนะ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 กิเลสสุดาโหน้องมาชิมท
ti ne le ba de ko da le ne ne shi u ma chue ma do ke yo bi lo tia thai ni mi no tia thai lo tia thai ne ka ma khan na chi nyan le kha le shu mi ni u la shu ni ma dia ni tu ye yaita ye a chein si ye a ya tanai pi de kha jo a che kle pi le do lo tia jo tanai pi jo chou khain na mo bu no tanai pi pi lo jo la chou ba so le sa ka lo ba le da bi me a chein ma yogi ri ya tanai le pi lo o ku ma be wu chit do ya me la tu lo be kon go kha kai na ja ku ma be wu chit lo chi san le sa le ne phi le phi le go phi po ni le yong nan ni ti ti la ti la ho ta na ma le sa lo mi shu no ma ti bu so a chein kha ma ka chue ba le kri lo san le san yin na ga แน่ท่านเนี่ยมุยาก็เจอกูญินนาก็เจอกูเนี่ยมุยาเจอไอ้แล้วฉีดแซ่ละแซ่เนี่ยดาวลงมาหลุดไล่ไปสุดแล้วก็เจอกูเนี่ยแซ่เนี่ยนายุติตีๆล่ะไม่ตีหรอกบ่ตีหรอกบ่วินล่ะบ่วินล่ะอเวจาอเวจาที่ชาลากิริตาล่ะตีหรอกตั้วไปไม่ตั้วหมดอ่ะพี่ไม่เนี่ยคุณญาไม่ย่าหรอกอเยจีเลยเนาะไอ้แล้วส่วนบะหลอกเยจีเลยเป็ดตองนี่คัดพับลูกคัด ခတ်ချင်လို့ဘောခတ်ချင်လို့ဘောယုံလေမိလိုက်တကဖြူဘုရားပြေမှာပြေမလားကဲဘာလို့ခတ်လဲဆိုတော့အခတ်ချင်လို့ခတ်တာဘာခတ်ချင်မှာခတ်ပါဘူးခတ်ချင်တာတရားကိုကောက်တော့နန်းခတ်လိုက်တဲ့အမူအရာကယုံယုံပြတ်တော့ခတ်နေတာဘာနေပါလဲနန်းနန်းဟောဒါနားလည်းထားမယ်လက်တော့ကနန်းနဲ့ယုံနန်းရောယုံမပေါ်ဘူးလားပေါ်ပါဘူးပေါ်နေတယ်ရက်တော့ခတ်တဲ့နန်းယုံခတ်တဲ့နန်းယုံ တနေ့တနေ့ရက်တော့ခတ်တဲ့နန်းယုံဘလောက်ဖြစ်လို့ဘလောက်ပြည့်တယ်မသိပါဘူးတခါမှလည်းမသိဘူးတစ်ချက်မှလည်းမသိဘူးမသိဘူးဆိုတော့မသိသင့်တာလားသိသင့်တာလားသိသင့်တာသိသင့်တာမသိရင်ဝိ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 
你啦。啥子呢？啥路子呢？我的钱哪有没有呢？小钱啦。哎，那我给我妈念一，比如嘛，阿多的卡的，皮皮的卡的，我他妈的，你耍的得来卡的，阿们那一点玩的有没有呢？哎，我说耶，给你打钱，可能说这个男的多没呢？这可能不是家不小路多啊的，我哩没说一多的钱多路呢。Praninga dia ngama dalin ini sih, praninga dia ngapa sudah ke alung lagi soalnya ninggalio,
용지 잼바 용지 잼바 세평조합시 세평조합시 논조아토 논조아토 난니요고 난니요고 세척년민 세척년민 가인 아마미 매야죠 아마미 매야죠 용지 잼바 용지 잼바 세평조합시 세평조합시 논조아토 논조아토 난니요고 세척년민 가인 아마미 ပဲရကြောင်းမာနိပဲရကြောင်းပါဠိတော်ဘုန်းကြီးတို့ရှင်တော်ပြီးလင်္ကာလေးနဲ့ရှင်တော့ပါတာသိကြတာပေါ့နော်ဒီတော့တင်ရအောင်ဘုန်းကြီးတို့အကြံပြုတော်မယ်ယုံကြည်မှုရှိရမယ်ဘာလို့ယုံကြည်မှုရှိဖို့ယောဂီတို့တရားထုတ်တာမယုံကြည်လို့လားယုံကြည်လို့လားယုံကြည်လို့ပါသို့တော်လည်းဘုန်းကြီးတို့တွေတရားမှယုံကြည်တာကနင်းနဲ့အပေါ်ညာတော့မရှိသေးတယ်နော်အယုံကြည်ကြည်အခန့်ကဒီအလောက်ကလို့ငါမအားကိုးစရာမတမောမေးတဲ
เนเน่တော့တုံသေးတယ်အတန်ဝန်ရတယ်ပြောခြင်းသေးတယ်ဒီလိုပဲအဲ့ဒါယုံကြည်မှုဖြည့်စည်နေတာတော့ရှင်းပြီနော်အာတာပြီးလုံးလာဦးတဲ့အယုတ်ကြီးကြီးအရေးကန်းကဒီတရားကလို့ငါမအားကိုးစရာမျိုးဒီတရားလို့ငါ့ကြက်ချင်းသိနေသေးပါစေကွာဆိုတဲ့အဲ့ဒီတော့ယုံစိတ်ထဲမှာတရားတရားကိုယုံယုံကြည်ကြည်လို့ထားရတယ်တရားတော့ယုံကြည်တာပြောတာဟုတ်လားဗျအဲ့တော့ကိုဖုန်းကြီးပြောတာကနည်းနည်းပါတယ်ခါတမကြီးကိုယ်
ကိုယ်ကိုယ်ရောမကန်ကန်ရုပ်ကိုယ်ရောမယ်ကိုယ်လုံးကကိုယုံကြမှာပေါ့ဗျာကိုယ်လုံးကကိုယ်ဟိုလိုမျိုးလူမြင်ကောင်းလုံးဒီလိုမရဘူးเนาะအမှန်ပါဗျာအဲ့တော့အဲ့လောက်ဒီအသေးလေးယုံယုံကြည်ကြည်လို့စိတ်မွေးရမယ်တဲ့နံပါတ်1ငါဟိုဒါဆိုလိုပါတယ်ယုံကြည်ကြမ်းပါတယ်ဆိုတာသူပြောကြမလို့ငါကြမ်းပါလို့ဘာမှလုံးမရဘူးเนาะအခုအလုံးတရားထိုင်နေတဲ့တရားထုံးနေဆိုတဲ့ကြမ်းပါတယ်ပြော
วิปัสสนาญาณเยอะแก่เนาะตุญญะกูก้าวจิตน่ะมันกู้กูบ่ก้าวจิตอ่ะวิปัสสนาญาณนี่กูเรามาดิปะยะเนาะสึกกูเผ่าเหมี่ยวลีเนี่ยกู้กูล่ะเผ่าเนี่ยไม่เผ่าเนี่ยกู้อดีตรงเลยล่ะสึกเผ่าเหมี่ยวท่าแม้ลงนี้จะมาสึกเนี่ยตรงลงตัวอารุสออาตาปิลงละวิริยะเนี่ยอยู่จิอีคันๆดีโลกก็โลกงามอกุจะมอยู่ดีโลกโลกเนี่ยเต็มๆเต็มว่าสิสึกกูอีลิทาปิแล้วกูเนี่ยล้างกันแล้วจุดาอะทุ่มสวยเห็น เดี๋ยวเวรนาฬิกาเนี่ยเจ้านี่พอไล่นี่เลยว่าไม่เอาอยู่หรอกเนาะไอ้หลูอัตตาไปลงละวิริยะเนี่ยที่มีท่านอาตมาเนี่ยเสร็จจังก็ลงตัวอาตุนั้นนี่ยกขึ้นจุญญ์เนี่ยสรุปว่าลงไหนขึ้นไปบ่มีมีพี่อ่ะแม่ลงไหนบาแล้วเพราะว่าเนี่ยดอกคัดเนี่ยดอกคัดเนี่ยสรุปว่าตริปทานเนี่ยดอกคัดได้คัดได้ที่นี่พี่เนาะโหมีเนี่ยดอกคัดเนี่ยสรุปซ้อๆเนี่ยพุ่นจะซาเต็มจ้าแม่เนี่ยดอกคัดขึ้นเนี่ยสรุปว่าคัดขึ้นน่
ကတ်တရားဒီတခြားနဲ့နိုင်ရောလားနိုင်ရောပဲမလို့ပြတ်သွားပြီတဲ့ဆိုနောက်တစ်ခါမြတ်တော်ကတ်တယ်ဗာလဲနိုင်ရောလို့ပြတ်တယ်ဖြစ်တယ်ဖြစ်တယ်ပြတ်တယ်ဖြစ်ပြဖြစ်ပြဒီလိုမဟုတ်လားဟုတ်ပါတယ်အဲ့ဒီဥစ္စာတွေပြောတာဟောကြားလို့နန်းလေးရောကဖြစ်ပြဖို့ဒီလိုမြင်နေရအဲ့လိုအစစ်တွေရောက်တော့မယ်ဆိုရင်ပြောပြီးတော့လမ်းကြောင်းကိုရောက်လမ်းကြောင်းကိုရောက်ဆက်ရှောင်းနော် လမ်းကြောင်းကိုဆက်ရှောင်းလမ်းကြောင်းကိုရောက်လမ်းကြောင်းကိုရောက်ဆက်ရှောင်းနော်လမ်းကြောင်းကိုဆက်ရှောင်းလမ်းကြောင်းကိုရောက်လမ်းကြောင်းရောက်ရှောင်းပွားမိတယ်ပွားမိရောက်ဒီလမ်းဆုံးအောင်ဆက်ပြီးတော့ဘာလို့ရမလဲပွားပါနော်ဒီတကလုံးလေးကိုရောက်ပြီးတော့အလေးနဲ့ထားပြီးတော့အထုတ်ကြတာမှာလမ်းဆုံးမရောက်လက်မမြောက်ရောက်ရှောင်းပွားရမယ်အဲအဲ့ဒီသံဃာနဲ့ညီကိုအထုတ်မဲ့လမ်းတွေကိုဟုတ်လားမရမချ
sudah pun ada bulu amak kamar ini. Siapa nak? Bori kumaya tuk dan saya bori kumaya tuk dan ni mana sahaja tiga kotar aku pun jilu. Siapa yang ubah ni dah jujur cakap dia jadi ni jadi jujur barai. Siapa nak? Elok so ni pun yogi ni ha. Di dia ni ni kulu tuh biso ni mana ni kulu awila anila. Anila ni no. Anila tu yau itu tu tu pin ni no yau ni mana? Pin ni bagi le. Elok pun jadi kat mana pin ulam macam tu pin ulam macam tu. Elok so ni kulu cengang kawang kawang ni cuyen. Di lantai ni cuyen ye. Alam apa ni bontu kan jupan biru silu dalih. Jadi dia tu nakui atau kui cengui asalnya tabaya ni ada dalane. Lulu yari suraha bunga mesirah lah sirah. Eri bunga sirah bunga ni bu mibiro setek biro. Kena niang sekarang muncul dalam mesuain.
여기로 매년 보냐 내가 오히려 아니라 아니리와 로타이도인이 하나 디니레 버들랑네베 니군 쇼비로 본지로 올라 버리사는 거 미다 보리 아루 니루냐루 사이월이 깔리며 보내자오 너 Mulanya Shivyaka Udunanidhi Imasi Mulanya Shivyaka Udunanidhi Imasi Tisanyaku Vedyaku Ashunyati Shimasi Tisanyaku Vedyaku Ashunyati Shimasi Devu Alwa Ahomha ยะหาทุเรเนมาสิเตหุอะลวาโหมวายะหาทุเรเนมาสิอินทาสะนะปะยะหัจฉะยะนะเตเนมาสิอินทาสะนะปะยะหัจฉะยะนะเตเนมาสิโตวะอะสะเนนิเตอะเนกิสาไสปาสิโตวะอะสะเนนิเต ยะเสสะไสปาสิพุทโธวะมะมะนุญญะกะตะวะตะวะอิเนมาสิพุทโธวะมะนุญญะกะตะวะตะวะอิเนมาสิทาตะทุญญะสิทุญญะสุญญะเนนะไสปาสิทาตะทุญญะสิทุญญะสุญญะเนนะไสปาสิสีหะเนเสจองจุตเว ชุบยงเวยงเวยนิมาสิสีหะยะเสจองจุตเวชุบยงเวยงเวยนิมาสิสีตเวอัจจะอิเตยะเนนะกิเวยนิมาสิสีตเวอัจจะอิเตยะเนนะกิเวยนิมาสิกะติญญาสวะตะกะวะเนวะทุกขะสงมาสิกะติญญาสวะตะกะวะ ตัตตาโลกะทะลุณะภะมะรุยตัตตาโลกะทะลุณะภะมะรุยยะพะยายีเตยสิตุยยะพะยายีเตยสิตุยโยติเลสะเจหะโพสิโยติเลสะเจหะโพสิไนบันนะสัญญะไนมาสิไนบันนะสัญญะไนมาสิโลภะโทสะโมหะไถเวโลภะโทสะโมหะไถเวอิมิตังปาจิมะภะเล ဣတိတောပါတိမပလေဣတိတောပါတိမပလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတရားတွေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတရားတွေသဘာဝတရားများထွန်းပနိုင်ပါစေသဘာဝတရားများထွန်းပနိုင်ပါစေအလောတရားမှာပေါင်းသူတော်ကောင်းတွေလည်းဓမ္မဒေသနာဆင်းရခြင်းဟောပွန်ညွှန်ကြားရတဲ့ဓမ္မဒေသနာကောင်းမှုဆိုကစေနန်းတဲ့ကွာသူတရားဒေသနာတော်များကိုသူသိသွားပြီနေကမှာတရားရတဲ့ကောင်းမှုပေါင်းစုလို့ကြောင်း တရားဟောတရားနာအလိုတော်ပေါင်းစုံနေတော်ကအားလုံးကိုဖရာတကဖရာမှာပြီးကြောင်းတကကြောင်းမှာဆွမ်းတကဆွမ်းမှာဤတကဤမှာမိတကမိမှာဆေးတကဆေးမှာဝေယဝိဇ္ဇဆောင်ရတဲ့ပုဂ္ဂိုလ်မကျန်ဤပါရမီဂျူဓမ္မယေသာခြင်းနဲ့စစ်သားသမ्या သောခွန်ရသားမိကုသိုလ်ခြင်းစေနာခြင်းပါရမီရှင်များနဲ့တကွာရက်ွက်သူရက်ွက်သားပြုတော်သူမြို့တော်သားတိုင်ရင်သူပြည်သားဘဝသူဝါသာပေါင်းတော်ဟာဘေးဖရာဝေးကွာ၍ကိုယ်စိတ်နဲ့ပ
ဝမ်းကြောင့်တို့မောတာတုတံမြင်မြင်ခေါ်ရကြပြီတော့